တော့အားလုံးကိုယေရှုခရစ်တော်ရဲ့နာမအားဖြင့်နှုတ်ဆက်ပါတယ်လို့နော်ကျွန်တော်တို့အတွက်နေ့ရက်တိုင်းဟာတန်ဖိုးရှိတယ်ဆိုတာအခုချိန်မှာပို့ပြီးတော့နားလည်လာတယ်တွေ့နေရတဲ့သူတွေဟာလည်းဘယ်ချိန်မတွေ့ရတော့မလဲဆိုတာကိုလည်းပို့ပြီးတော့သဘောပေါက်လာတဲ့နေ့ရက်ကာလကိုကျွန်တော်တို့ရောက်နေတယ်ကိုစားနေတဲ့အစားအသောက်ကိုရှူရလေဟာလည်းနော်ဘလောက်ထိတော့တန်ဖိုးရှိလဲနော်ဆိုတာကိုအသက်နဲ့ယဉ်ပြီးတော့နားလည်ရတဲ့အခြေအနေတစ်ခုဖြစ်သလိုအာနေချက်တွေအများကြီးရှိပေမဲ့လည်းတကယ်ကိုဖြောင့်မတ်မှန်ကန်သောသူတွေဟာကျွန်တော်တို့တိုင်းနိုင်ငံအတွက်နော်ကျွန်တော်တို့အသင်းတော်အတွက်ကျွန်တော်တို့ဒီမှာရှိတဲ့ယုံကြည်သူများအားလုံးအတွက်လိုအပ်ပါလားဆိုတော့ပို့ပြီးတော့ထင်ရှားလာတယ်တချို့တော့ကျွန်တော်တို့ရဲ့ဝိညာဉ်ရဲ့ခေါင်းဆောင်တွေဟာမဆုံးလင်ပါဘူးနော်လိုအပ်ချက်တွေရှိပါတယ်အများကြီးပဲဒါပေမဲ့လည်းအခုလိုနော်ကိုရိုနာဗိုင်းရပ်စ်ဖြစ်တဲ့အချိန်ကာလကိုရောက်လာတဲ့အခါမှာပုံနာလဲတာကတော့အမှုတော်ဆောင်တယောက်ဖြစ်လာဖို့ရန်အတွက်လည်းမလွယ်သလိုကို့မှာဝိညာဉ်ရေးအရဥဆောင်ပေးနိုင်မဲ့သင်ယုံဆရာတယောက်ရှိနေတာလဲယေရှုတော်ပါလားဆိုတာပို့သဘောပေါက်လာတယ်။ဆိုတော့အခုတော့တွင်မှာယုံကြည်သူတွေသာမကဘူးเนาะအမှုတော်ဆောင်များပြင်မြောင်များစွာဆုံးရှုံးခြင်းရှိတယ်။နန်းဒီအရေးအတွက်ပေါ့เนาะအမှုတော်ဆောင်အရေးအတွက်ကိုတော့ကျွန်တော် confirm တော့မဖြစ်ပါဘူး။ဒါပေမဲ့ကျွန်တော်ကြားရသလောက်တော့စစပါအမှုတော်ဆောင်တထောင်ကျော်လောက်ကနော်ဒီအချိန်ကာလမှာအသက်ဆုံးသွားရတယ်နော်အထူးဖြင့်ဒီကိုရိုနာဗိုင်းရပ်စ်ရောဂါအားဖြင့်အသက်ကြီးသောအမှုတော်ဆောင်တွေကပို့ပြီးတော့ထိခိုက်တာပေါ့နော်ဆိုတော့အသင်းတော်တစ်ခုမှာဝိညာဉ်ရေးအရာရတကယ်ကိုနှုတ်ကပတ်တော်ကျွေးမွေးနေတဲ့ဝိညာဉ်ရေးအရာခေါင်းဆောင်တယောက်ကနော်အခုလိုအချိန်ကာလမှာပျောက်သွားတယ်ဆိုရင်နော်တုံလှုပ်เสียရပဲဘာကြောင့်လဲနောက်ဆုံးသောအချိန်ကာလဟာနှုတ်ကပတ်တော်ရှားပါးရအချိန်ကာလလည်းဖြစ်တယ်ကျမ်းစာကတော့ဒီလိုပဲပြောတယ်နော်အဲ့တော့ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့နဲ့နီးတယ်လို့ကျွန်တော်တို့သိတဲ့အချိန်မှာဂျေဇုတော်ဆိုတာငါတို့အတွက်သိပြီးတော့ကြီးမားပါလားဆိုတာကိုခံစားရတဲ့အချိန်မှာအဲ့ဘုရားသခင်ကိုတန်ဖိုးထားဖို့ဖြစ်တယ်အဲ့ဘုရားသခင်ပေးထားတဲ့မိသားစုတငယ်ချင်းမိတ်ဆွေကောင်းကြီးမင်္ဂလာတန်ဖိုးထားဖို့ဖြစ်တယ်ကျွန်တော်တို့တိုင်းနိုင်ငံမှာအမှုတော်ဆောင်တွေကိုဆဲတဲ့အချိန်ကာလတစ်ခုရှိခဲ့တယ်ဟာအမှုတော်ဆောင်တွေကိုတတော်ကိုပြင်းပြင်းထန်ထန်ဆဲပြီးတော့နော်ဒါသင်ဟိုဆရာမလုံသင်ဘူးဆိုတော့အထီတော်မှဒါပြောတဲ့အချိန်ကာလတခုကိုကျွန်တော်တို့တိုင်းနိုင်ငံကြော်ဖြတ်ခဲ့ပါတယ်နော်ဒါကိုရိုနာဗိုင်းရပ်စ်မြန်မာပြည်ဆရောက်တဲ့အချိန်ကနေစပြီးတော့အခုနိုင်ငံရေးအချိန်နေအခုကျွန်တော်ကြော်ဖြတ်နေရတဲ့အချိန်ကာလကနေပြီးတော့ဒီနေ့ဒီချိန်ထိဒီအတော်အတွင်းမှာနော်အမှုတော်ဆောင်တွေကိုချိန်ဆတာရှိတယ်ယုံကြည်သူအချင်းချင်းဆဲတာတွေရှိတယ်စသဖြင့်ပေါ့နော်စိတ်ခံစားချက်တွေနောက်လက်ရှိဖြစ်ဖြစ်ကြုံတွေ့နေရတဲ့အချိန်တွေပေါ်မှာပြားရရင်များလာတဲ့ခါမှာเนาะမထိန်ချုံနိုင်မဲနဲ့ပေါက်ကွဲတဲ့အချိန်ရှိလာတဲ့ခါမှာသွားတဲ့သွားတိုက်တဲ့ဘောင်းတွေကိုကြော်ကုန်တာပေါ့เนาะဘာနဲ့တူလဲဆိုတော့ကိုယ့်ရဲ့မိဘတွေကတခါတလေမှာကိုယ့်ရဲ့စိတ်ကြိုက်เนาะကိုယ့်ကိုအဆင်ပြေလောက်အောင်မပြုစုပေးခိုင်းနိုင်တဲ့အချိန်တွေရှိကောင်းရှိလိမ့်မယ်ဆိုမိဘကိုနာကျင်တဲ့စိတ်တွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကိုယ့်ရဲ့မိဘကိုစဲဆိုချိန်မောင်ရိုက်နှက်ပြီးတော့တက်ပြတ်တဲ့အထီတော့လုံးဖို့မသိမ်ဘူးဒါနှုတ်ကပတော်ထဲမှာလည်းဒီလိုမျိုးမသွန်သင်ဘူးလူအတိုင်းဝိုင်းမှာလည်းဒီလိုမျိုးမသွန်သင်ဘူးဒါအားလုံးသဘောပေါက်ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီနှုတ်ရှာပဇက်ကအရန်ထိန်ရခက်တဲ့ခါကျတော့ကျွန်တော်တို့ဒီနှုတ်ရှာပဇက်ကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့မိတ်ဆွေတငယ်ချင်းတွေကိုတက်ခဲ့ကြပြီအသင်းတော်တွေကိုချိန်ဆခဲ့ကြပြီသင်ယုံဆရာတွေနဲ့အမှုတော်ဆောင်နှုတ်ကပတော်ကိုဟောကြားတော်သူတွေကိုပြင်မာခဲ့ကြပြီဒီနှုတ်ရှာပဇက်ကိုတုံးပြီးတော့ကျွန်တော်တက်ခဲ့ပြီးသွားပြီခရစ်တော်ရဲ့တရားမှာနှုတ်ရှာပဇက်ကိုနော်သွားပြီးတော့ကိုယ်တိုင်ကိုထိလက်ရောက်နော်တက်လိုက်မှာတက်တာမဟုတ်ဘူးနှုတ်ရှာပဇက်ကိုတုံးပြီးတော့ညီကိုတယောက်နဲ့တယောက်မုန်းတီးပြီးဆိုရင်တော့မှတက်ပြီးသွားပြီဒါယေရှုခရစ်တော်ရဲ့တရားဖြစ်တယ်ဆိုကျွန်တော်တို့အခုလိုမျိုးအချိန်ကာလကြော်ဖြတ်တဲ့ခါမှာဒီမှာထိုင်တော်သူများကရောလူဘယ်နှယောက်တက်ပြီးသွားပြီလဲ Facebook ပေါ်ကနေနော်အဲ့တော့ဒီနှုတ်ရှာပဇက်ရဲ့အသီးကိုကျွန်တော်ပြန်စားရတာပဲเนาะဒီနှုတ်ရှာပဇက်ကစိုက်ပြိုးတဲ့မျိုးစစ်ကိုကျွန်တော်ရဲ့အသက်တာထဲမှာပြန်ရိတ်သိမ်းရတာပဲဆိုတော့စိတ်မကောင်းဘူးယုံကြည်သူတွေတကယ်ကိုကိုယ်ဝိညာဉ်ရေးအရာဦးဆောင်ပေးနေတဲ့မိဘလိုသဘောထားရတဲ့သူမျိုးတွေဟာအချို့တွေကမိဘလိုသဘောမထားတော့ကိုယ်ခေါင်းဆောင်လိုသဘောမထားတော့ဘူးအဲ့ထဲမှာကျွန်တော်အသင်းတော်ကယုံကြည်သူတချို့လည်းပါပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းเนาะအစဲခံရတယ်ပြောရမယ်ဆိုရင်အသက်ခံရတယ်ပေါ့เนาะပြောရမယ်ဆိုရင်ကျွန်တော်တို့ကို Facebook ပေါ်မှာတတ်တဲ့လူတွေရှိတယ်အဲ့တော့ကျွန်တော်တို့ဒီနှုတ်ရှာပဇက်ကဘယ်လိုပုံစံနဲ့အသုံးပြုနေသလဲဆိုတဲ့အရာကလည်း
အခုအသက်ရှင်နေတဲ့ကာလမှာတိတ်အရေးကြီးတယ်အဲ့တော့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုเนาะပြင်ဆင်ထားတဲ့အရာလေးကတော့တေခြင်းရဲ့တဖက်ကန်းဆိုတဲ့အရာလေးနဲ့ပတ်သက်ပါတယ်เนาะကဲနှုတ်ကပတ်တော်ကောင်းစင်လေးကျေးဇူးပြုလို့ထိုးပေးပါအောင်တေခြင်းတဖက်ကန်းတို့ဘာကြောင့်လဲဆိုတော့ဒီချိန်မှာဒါလီဒီနှုတ်ကပတ်တော်လေးဟောရင်နော်တကယ်အကောင်းဆုံးအရာဖြစ်မယ်လို့လဲနှိုးဆော်ခြင်းခံစားရတယ်ကျွန်တော်ကိုယ်တိုင်ကဒီနှုတ်ကပတ်တော်အားဖြင့်အရန်အသက်တာမှာပြောင်းလဲခြင်းခံစားရတယ်ကိုယ့်ရဲ့အသက်ရှင်မှုပုံစံပြောင်းသွားတယ်လူတွေကိုမြင်တဲ့ပုံစံပြောင်းသွားတယ်နောက်ငွေကြေးသုံးစွဲမှုတွေအကုန်ပြောင်းသွားတယ်အမှုတော်ဆောင်တဲ့ပုံစံပြောင်းသွားတယ်ဒါကြောင့်မလို့ကျွန်တော်အသက်တာကိုအပြောင်းလဲဖြစ်စေတဲ့နှုတ်ကပတ်တော်ကိုကျွန်တော်ပထမဦးဆုံးအခုလိုမျိုးနော်ယုံကြည်သူများစုံတွေ့တဲ့အချိန်မှာကျွန်တော်အနေနဲ့ဝေငှခြင်းပါတယ်နောက်ဒီနှုတ်ကပတ်တော်ကိုသင်ဆင်ခြင်းတဲ့အခါမှာအခုချိန်နဲ့ဆိုပိုကြိုက်တာပေါ့နော်ပိုကြိုက်တယ်ဆိုအားလုံးကတေးခြင်းအရင်နီးတယ်ဆိုတာကောင်းကောင်းသဘောပေါက်တယ်နော်တေးရင်းနဲ့ကနေပြီးတော့ဘယ်နှယောက်ထွက်ခဲ့ကြလဲတော့ကျွန်တော်မသိဘူးနော်ကိုအဲလေသားတို့တော့ထွက်ခဲ့တယ်ဆိုတော့ကျွန်တော်သိတယ်ဆီမားစုစမ်းလဲနော်တေးမင်းနဲ့မျက်နှာချင်းဆိုင်ပေါ့တကယ်ကိုလက်လျှော့ပြီးတော့တေးခြင်းတဲ့ကိုကိုယ့်ရဲ့တတ်တာအနှံကျင်လောက်တဲ့အထိဆိုဆိုရွာရွာယောဂဝိညာဉ်ကိုပြင်းထန်စွာခံစားပြီးမှပြန်ကြမ်းမှလာတဲ့လူတွေရှိတယ်ဒါတေးခြင်းသေးမင်းနဲ့ဒါမျက်နှာချင်းဆိုင်တွေ့ပြီးမှပြန်လှည့်လာတဲ့လူတွေဖြစ်တယ်။ဆိုတော့ကျွန်တော်တို့သေခြင်းတစ်ဖက်ကမ်းမှာဘာတွေရှိလဲဆိုတာကိုနှုတ်ကပတ်ကျမ်းစာထဲမှာရှင်းလင်းစွာဖော်ပြထားပြီးသားဖြစ်တော့ကြောင်းမလို့ငါတို့သေရင်ဘာဖြစ်မလဲဆိုတဲ့အရာကိုစံတော်ဝါဖြစ်နေစရာအကြောင်းမရှိဘူး။ရှင်းရှင်းလင်းလင်းသဘောပေါက်ဖို့လိုတယ်။သဘောပေါက်ပြီးသွားရင်လေသေပြီးသွားရင်ဘာမှလုံးလုံးမရတော့တဲ့အတွက်ကြောင်းမလို့အဲ့ဒီအတွက်ကြိုတင်ပြင်ဆင်ရတဲ့အချိန်ကာလဟာယခုအသက်ရှင်အချိန်ကာလဖြစ်တယ်ဒါကြောင့်ဒီနှုတ်ကပတ်တော်ကိုကောင်းကောင်းသဘောပေါက်ဖို့လိုတယ်။သဘောပေါက်ပြီးသွားရင်လည်းအော်တရားဟောတာမဆိုးဘူးကောင်းလိုက်တာခွန်အားရလိုက်တာတော့မပြီးပဲနဲ့။ငါအသက်ရှင်တဲ့အချိန်ကာလမှာတေခြင်းတစ်ဖက်ကမ်းအတွက်ငါဘလို့ပြင်ဆင်ရမလဲဆိုတာကိုလည်းသဘောပေါက်ဖို့ဖြစ်တယ်။အာမင်။အာမင်။အဲ့တော့ဒီနေ့ကျွန်တော်ရှေးဥစွာနော်အရေးကြီးဆုံးဖြစ်တဲ့နှုတ်ကပတ်တော်လေးကိုဖတ်ချင်ပါတယ်။တစ်ကောအခန်းကြီး15အငယ်55ဒါကျွန်တော်တို့အားလုံးကြွေးကြော်နိုင်ဖို့လိုတယ်ဒီနှုတ်ကပတ်ကျမ်းစာကို။တစ်ကောအခန်းကြီး15အငယ်55ကဘလို့ရေးလဲဆိုတော့အိုသင်မင်းသင်ဤလက်နဲ့ဒီအပေမှာရှိသည်နီအိုမရဏနိုင်ငံသင်ဤအောင်ခြင်းသည်အပေမှာရှိသည်နီဘယ်နှယောက်ကနော်အဲ့လိုကြွေးကြော်နိုင်မလဲတော့မသိဘူးဒီနေ့ပေါလုကတော့အဲ့ဒီနှုတ်ကပတ်ကျမ်းစာအတိုင်းပဲသူအသက်ရှင်သွားတယ်ကြွေးကြော်သွားတယ်သူကသေခြင်းကိုမကြောက်ဘူးသေခြင်းတစ်ဖက်ကမ်းကတော့သူကရောက်ချင်နေတာဒါပေမဲ့သူ့မှာတဲ့နော်ရောက်ချင်ပေမဲ့ဖခင်ကထားထားတော့သူကကြိတ်မိတ်ပြီးနေရတယ်တဲ့ကျွန်တော်ကကြတော့ကြိတ်မိတ်ပြီးတော့အသက်ရှင်နေတာเนาะဟိုဘက်ကမရောက်ချင်ဘူးပေါ်လူကအဲ့လိုမဟုတ်ဘူးเนาะသူဟိုဘက်ကအရန်ရောက်ချင်နေပြီဒါပေမဲ့ဖယားကသူ့ကိုထားသေးလို့သူကြိတ်မိတ်နေရပါတယ်တဲ့เนาะခဏနေကျွန်တော်ကျန်းစာလေးဖတ်တာပေါ့ကဲအဲ့တော့ကျွန်တော်တို့တေခြင်းဆိုတာကိုเนาะတစ်ဖက်ကန်းကိုနားလည်ဖို့ရန်အတွက်ကျွန်တော်တို့အသက်ရှင်ခြင်းကိုလည်းသဘောပေါက်ဖို့လိုတယ်ဖယားသခင်ဒီကျွန်တော်တို့ကိုဖန်ဆင်းတဲ့အခါမှာအတိတ်ကအားဖြင့်အစိတ်ပိုင်းနှစ်ခုပေါ့ပထမတစ်ခုကတော့ကိုခန္ဓာဒုတိယတစ်ခုကတော့ထုတ်ကိုခန္ဓာတော်ထဲမှာအသက်ရှင်သောဝိညာဉ်ဖြစ်တယ်နော်ဒီကိုခန္ဓာထဲမှာအသက်ရှင်သောဝိညာဉ်ဒီနှစ်ပိုင်းအဲ့တော့ကိုခန္ဓာကဘယ်ရလာလဲညေကြီးကလာတယ်အင်္ဂလိပ်လိုဆိုရင်ကျမ်းစာထဲမှာ dust တို့ရေးတာ哦ဖုန်မှုန့်ကလာတယ်အောက်ရက်ကလာတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ဒါဆိုရင်ဒီကိုခန္ဓာထဲမှာဒီကိုခန္ဓာကိုလှုပ်ရှားသွားလာစေသောအသက်ရှင်စေသောဝိညာဉ်ကဘယ်ကလာလဲကျမ်းစာကဘလို့ပြောလဲဆိုတော့ဘုရားသခင်မှုတ်သွင်းတယ်တဲ့ကပ္ပဝုကျမ်းခန်းကြီး1အငယ်9မှာဒီလိုရေးတယ်ထို့နောက်ထာဝရရှင်ဘုရားသခင်သည်မြေမှုန့်ဖြင့်လူကိုဖန်ဆင်း၍သူ၏နှခေါင်းထဲသို့ဇီဝအသက်ကိုမှုတ်တော်မူလျှင်လူသည်အသက်ရှင်သောတတဝါဖြစ်လေ၏။အဲ့ဒီကိုခန္ဓာရဲကိုပြင်ဆင်ထားတဲ့ကိုခန္ဓာရဲကိုဖျားသခင်စီကမှုတ်သွင်းလိုက်တဲ့အသက်ရှင်သောဝိညာဉ်ဝင်လာမှဒီကိုခန္ဓာကအသက်ရှင်သောတတဝါဆိုတာဖြစ်လာတာ။ဆိုတော့အထက်ရမှာရှိတဲ့ဖျားသခင်တို့ကျမ်းစာကိုကျွန်တော်ဖတ်တဲ့အခါမှာဖျားသခင်နဲ့ပတ်သက်ရင်အထက်ရပဲသုံးတယ်။ဟုတ်ပြီနော်။ပြီးရင်ကျွန်တော်ငရဲတို့နော်ဒုက္ခဆင်းရဲတို့အဲ့ဒါနဲ့တရားစီရင်ခြင်းပေါ့နောက်ဆုံးတရားစီရင်ခြင်းထာဝရငရေအိုင်မိအိုင်ဒါဒီအကြောင်းကိုအမြဲပြောရင်ကျမ်းစာထဲမှာဘယ်လိုပဲသုံးလဲဆိုတော့အာဥယက်လို့သုံးတယ်အဲ့တော့သဘောပေါက်ဖို့လို့ကျွန်တော်တို့ကိုယ်ခန္ဓာသည်အာဥယက်ဖြစ်တဲ့မြေကြီးမြေမှုန့်နဲ့အထက်ရက်ဖြစ်တဲ့ဘုရားရှင်အသက်ရှင်သောဝိညာဉ်ပုတ်သွင်းခြင်းပေါင်းစုံသောနေရာဖြစ်တယ်ဒီကိုယ်ခန္ဓာအဲကြောင့်ထိုဘုရားသခင်ရဲ့ဖြစ်ခြင်းအလုံးစုံကိုပေါ်ပြနိုင်သောသူသည်လူသားဖြစ်တယ်လူကိုယ်တိုင်ပဲဖြစ်တယ်ဘာကြောင့်လဲဘုရားသခင်ကိုယ်တိုင်မှုတ်သွင်းတဲ့ဝိညာဉ်ကဒီကိုယ်ခန္ဓာထဲမှာကိန်းဝင်နေတာဟောဒီအဲမှာရှိတဲ့ဝိညာဉ်ထွက်သွားရင်ဒီကိုခန္ဓာဒီအားလုံးသိပါတယ်မြင်မှုံပဲပြန်ဖြစ်သွားတာပဲဘလောက်ပဲအသားဖြူခဲ့ဖြူခဲ့ဘလောက်ပဲနော်လှပခဲ့ချောမောခဲ့ပါစေနော်ဘလောက်ပဲပညာတက်ခဲ့ပါစေဒီကိုခန္ဓာကြီးကတော့ဘာမှအသုံးမဝင်တော့ပဲနဲ့နော်နောက်ဆုံးမှာဒီဝိညာဉ်ကပဲနော်သ
ထာဝရအသက်ရှင်ခြင်းဆိုတဲ့အထည်ကိုသွားတာဆိုတော့သူကဖျားစီကလာတဲ့အတွက်ကြောင့်မလို့ထာဝရဖျားစီကလာတဲ့အတွက်ကြောင့်မလို့အဲ့ဒီဝိညာဉ်သည်ဖျားသခင်နဲ့ပုံသဏ္ဍာန်တူတယ်အဲ့ဒီဝိညာဉ်သည်ထာဝရရှိနေမယ်ဒါပေမဲ့ဘယ်နေရာလဲဆိုတာရန်အရေးကြီးတယ်ကျမ်းစာထဲမှာတော့နှစ်နေရာပဲပြောတယ်ကျွန်တော်တို့ကိုဟိုနေရာသွားခိုင်းဒီနေရာသွားခိုင်းဟိုဝင်စားဒီဝင်စားတွေမရှိဘူးရှင်းရှင်းလင်းလင်းမှာနှစ်နေရာပဲပထမတစ်ခုကတော့အထက်ရက်ဖြစ်တယ်ဒုတိယတစ်ခုကတော့အောက်အရက်ဖြစ်တယ်အထက်ရက်ဖြစ်တဲ့ဖျားသခင်နဲ့အတူစိုးစံခြင်းအောက်ရက်ဖြစ်တဲ့မရဏနိုင်ငံသေခြင်းထဲမှာဒီနှစ်နေရာပဲသွားတယ်အဲ့တော့ဒါကတော့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းဒီကိုခန္ဓာနဲ့ဒီကိုခန္ဓာထဲမှာရှိသောဘုရားသခင်မှုတ်သွင်းသောဝိညာဉ်အသက်ရှင်ခြင်းဆိုဝိညာဉ်ကိုသဘောပေါက်ဖို့ဖြစ်တယ်ကဲအဲ့တော့ဒီနေ့ကျွန်တော်သေခြင်းတစ်ဖက်ကမ်းမှာအဲ့ဒီဒီကိုခန္ဓာထဲကထွက်သွားတဲ့ဝိညာဉ်ကဘယ်ကိုရောက်မလဲရောက်သွားတဲ့နေရာမှာကသူကဘာတွေဖြစ်နေမလဲဆိုတာကိုယေရှုခရစ်တော်ကကျွန်တော်တို့ကိုစံတော်ဝါမဖြစ်ဖို့ရန်အလို့ငါဇလန်းလေးတစ်ခုနဲ့ပြောခဲ့ပါတယ်ဇလန်းဆိုပေမဲ့ဒီဇလန်းဟာသူကပုံပမာပြူတာမဟုတ်ဘဲနဲ့တကယ်ဖြစ်တဲ့အရာတစ်ခုကိုယေရှုခရစ်တော်ကပြောတယ်လူနှစ်ယောက်ရှိတယ်တယောက်ကတော့လာဇရုလို့ခေါ်တယ်နောက်တယောက်ကတော့သထေးကြီးလို့ခေါ်တယ်ကျွန်တော်လူကာထဲမှာရှိပါတယ်လူကာခရစ်ဝင်အခန်းကြီး16ကနေကျွန်တော်နော်16မှာကျွန်တော်တို့ဖတ်ဖို့ဖြစ်ပါတယ်ဆိုတော့လူကာ16အငယ်16ကနေကျွန်တော်ဖတ်ချင်တယ်ဒီကျမ်းစာလေးကျွန်တော်နဲ့အတူနော်ကျွန်တော်တို့စခရင်မှာလည်းထိုးပေးထားတဲ့အတွက်ကြောင့်မို့အတူတူကဖတ်ရအောင်တဖန်တုံးတထေးတယောက်တီနီမောင်းသောကပလာနှင့်ပိတ်ချောကိုဝစ်ဆင်၍ကာမဂုံစည်းစိမ်၌နေ့တိုင်းပျော်မွေ့လျက်နေ၏လာဇရုမြေရှိသောသူဆင်းရဲတယောက်တီတကိုယ်လုံး၌အနာစိမ့်ပေါက်၍တထေးဤစပွဲမှာကြသောစနုပ်စပေါက်ကိုစားပါရစေဟုတောင်းတသောစိမ့်နှင့်တထေးအိမ်တကားနားမှာတုံးလုံးနေ၏ခွေးတို့သည်လာ၍အနာစိမ့်များကိုရက်ကြ၏တနေ့တနိုင်ထိုဆင်းရဲသားသည်တည်လွန်၍ကောင်းငင်တမန်တို့သည်အာဗြဟံ၏ယင်ကွင်သို့ပို့ဆောင်ကြ၏တထေးသည်လည်းတည်လွန်၍တချို့ချင်းကိုခံရလေ၏မရဏနိုင်ငံ၌ပြင်းပြစွာသောဝေနာကိုခံရလျက်မျှော်ကြည့်၍အာဗြဟံကို၎င်းအာဗြဟံ၏ယင်ကွင်၌လာဇရုကို၎င်းအဝေးကမြင်လင်အိုအဘအာဗြဟံအကျွန်ုပ်ကိုကယ်မတနာတော်မူပါအကျွန်ုပ်သည်ဤမိရှန်၌ပြင်းစွာခံရသောကြောင့်လာဇရုသည်မိမိလက်ဖြားကိုရေ၌နှိပ်၍အကျွန်ုပ်ရှာကိုအေးစေခြင်းကသူ့ကိုအကျွန်ုပ်ရှိရသို့ဆေလွတ်တော်မူပါဟုဟစ်ကြော်လေ၏အာဗြဟံကလည်းငါသားသင်သည်အသက်ရှင်စဉ်အခါချမ်းသာရသည်ကို၎င်းလာဇရုသည်ဆင်းရဲစွာနေရသည်ကို၎င်းအောင်းမေလောယခုမူကားသူသည်တက်တာခြင်းရှိ၏သင်သည်ဒုက္ခဝေဒနာကိုခံရ၏ထိုမှတပါငါတို့နှင့်သင်တို့ဆက်ကြား၌အလွန်နက်လှသောကြောက်ကြီးတည်းလျက်ရှိ၏ထို့ကြောင့်ဤယမသင်တို့ရှိရသောကူးကျင်တော်သူမကူးနိုင်ထိုယမငါတို့ရှိရသောကူးကျင်တော်သူလည်းမကူးနိုင်ဟုဆို၏တထေးကလည်းအိုအဖာထိုတို့မှန်လင်အကျွန်ုပ်၌ညီငါးယောက်ရှိပါသည်ဖြစ်၍သူတို့သည်ဤပြင်းပြစွာခံရအရက်တို့မရောက်မည်ကြောင်းသူတို့အားတတ်သိခံစေခြင်းကလာဇရုကိုအကျွန်ုပ်ဖ၏အိမ်တို့ဆေလွတ်တော်မူပါအကျွန်ုပ်တောင်းပန်ပါ၏ဟုပြောဆိုလျင်ဟုတ်ပြီကျွန်တော်ဒီလောက်ဆိုရင်ဒီအဖြစ်ပြက်လေးကိုကျွန်တော်ကောင်းကောင်းသိသွားပြီအဲ့တော့ဒီအကြောင်းကိုသိသွားပြီဆိုရင်တော့ဒီထက်မှကြာနှုတ်ကပတ်တော့ကြားနာရတဲ့သူတစ်စုံတစ်ယောက်ကကိုယ့်ရဲ့ဆွေမျိုးသားချင်းယုံကြည်သူတစ်စုံတစ်ယောက်နော်ဆုံးမသွားရဲဆိုရင်သူအခုချိန်မှာဘာတွေဖြစ်နေမလဲဘယ်ကိုရောက်နေမလဲဆိုတာကောင်းကောင်းသိမှာဖြစ်တယ်ယေရှုခရစ်တော်ကိုမယားတော်သူတွေကလည်းဘယ်နေရာမှာရောက်နေမလဲဆိုတာကိုလည်းကောင်းကောင်းနားလည်မှာဖြစ်တယ်ဆိုတော့နှစ်နေရာပဲရှင်းရှင်းလင်းလင်းဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကိုယ်တိုင်ကလည်းဒါကိုသဘောပေါက်ဖို့လိုတယ်ငါကောနော်တည်သွားခဲ့ရင်အဲ့တည်သွားခဲ့ရင်ဆိုတဲ့စကားလုံးကိုအခုချိန်မှာအားလုံးကောင်းကောင်းနားလည်မယ်လို့ယုံကြည်တယ်နော်ဆိုတော့အခုချိန်ဆိုပုံနားလဲတယ်ပြီးခဲ့တဲ့နှစ်ထက်တောင်ပုံနားလဲသေးတယ်ဆိုတော့နိုင်ငံရေးအခြေအနေရောနော်ဟာတိုက်တာခိုက်တာတွေရောအဲ့ဒါအပြင်ယောဂါရောပြီးရင်နောက်ထပ်ယောဂါတွေလာအောင်မယ်ဆိုတဲ့အရာတွေရောဟာစဉ်းစားလိုက်ရင်တော့အော်တည်ခြင်းဆိုတာတော်တော်နီးတာပဲဆိုတော့ကိုသဘောပေါက်တယ်နော်အဲ့တော့ဒီချိန်ကာလကတော်တော်ဒုက္ခဆင်းရဲတို့တည်ခြင်းတို့နော်အခက်ခဲဆိုတဲ့အရာတွေကဟာတော်တော်ကိုနားလဲလို့ကောင်းတဲ့အခြေအနေလေးပဲနော်ကျတော့ဒီဇလန်းမှာဒါသိပြီးသွားပြီမသိခင်တော့နော်ဒါတထေးကြီးရှိမယ်သူကဆင်းရဲတာသူ့စီမှာလာပြီးတော့တောင်းစားတာလေသူစားရစားတော့မဟုတ်ဘူးအကျွန်းကြံကိုတောင်းတာတော့သူကမပေးဘူးဆိုတော့သူဟာသိကြတယ်ဖျားသခင်ကိုမသိတော့သူဆိုတဲ့သဘောတရားပဲကျမ်းစာမှာတော့ဘယ်လိုပဲရေးဆိုတော့ဖြောင်းမတ်တော့သူမဖြောင်းမတ်တော့သူဒါယေရှုခရစ်တော်လဝါကားတဲ့ပုံမှာအသေးခံပြီးတော့သုံးရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ခြင်းမလာခင်မှာโอเคဒါလေးကိုသဘောပေါက်ဖို့လိုတယ်ဒီဇလန်းလေးကဒီအဖြစ်ပြက်ကခရစ်တော်ရဲ့ကယ်တင်ခြင်းဆိုတဲ့အရာလောကကားတဲ့တော်တရားမပြီးစည်းခင်ချိန်မှာဖြစ်ပြက်တာ
တော့တေးခြင်းမှာဒီຢ່າງလေးကိုအရင်ဆုံးနားလည်ဖို့လိုတယ်ပြီးရင်ဒုတိယတစ်ခုကတော့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းပြီးတဲ့နောက်ပိုင်းမှာလူကတေးသွားရင်ခရစ်တော်ကိုယတော်သူပေါ့ခရစ်တော်ကိုသိတော်သူယုံကြည်တော်သူတေးသွားရင်သူကသွားတဲ့နေရာမတူဘူးအဲ့တော့ပထမဦးဆုံးခရစ်တော်အသေးမခံခင်မှာဖြောင့်မတ်တော်သူကတေးရင်ပဲသွားလေမဖြောင့်မတ်တော်သူဘယ်ကိုသွားလဲအဲ့တော့ဒီကျမ်းစာရတော့လာစုကဖြောင့်မတ်တော်သူလို့သတ်မှတ်တယ်လို့နားလည်ရတယ်တထေးကြီးကမှဖြောင့်မတ်တော်သူအဲ့တော့သူတေးသွားတဲ့ခါမှာတဲ့လာစုကတော့အာဗြဟံရဲ့ယင်ခွင်ထဲကိုရောက်တယ်ဆိုတော့အာဗြဟံနဲ့အတူရှေးဦးယုံကြည်သူများစွာဖြောင့်မတ်တော်သူလို့ဘုရားသတ်မှတ်ထားတော်သူမြောင်များစွာဟာအာဗြဟံနဲ့အတူရှိနေတယ်ကျွန်တော်ဒီလိုပဲနားလည်ရတယ်အာဗြဟံတော်မှနော်အောက်ရက်မှာပဲရှိသေးတာကိုသူကဒါပေမဲ့တခုထူကြတာကအဲ့လာစုရောက်တဲ့နေရာနဲ့ဆော့ဆော့မဖြောင်းမတော့တထဲကြီးရောက်တဲ့နေရာကအောက်ရဖြစ်ပေမဲ့မတူဘူးအလယ်မှာ net ဆွာတော့ကြောက်ကြီးရှိနေတယ်။ကောင်းကင်ဘုံမဟုတ်သေးဘူးနော်အခုပြောတာ။အာဗြဟံဒီလည်းကောင်းကင်ဘုံမရောက်သေးဘူး။ဘာကြောင့်လဲယေရှုခရစ်တော်ကလက်ဝါးကမ်းရင်ဘုံတော်မတက်ရသေးဘူး။ယေရှုခရစ်တော်လက်ဝါးကမ်းရင်ဘုံတက်ပြီးတော့အသေးခံပြီးတော့နော်လူသားအားလုံးရဲ့အဖြစ်တွေကိုယူသွားပြီးတော့မှခရစ်တော်ရဲ့ရှင်မြတ်ထမြောက်ခြင်းကြောင့်ဆော့ဆော့ကဖြောင်းမတ်တော်သူတန်ရှင်းတော်သူတွေကအကုန်လုံးခရစ်တော်နဲ့အတူထမြောက်သွားတာ။ခဏနေကျွန်တော်ကြံပိုက်ဖတ်ကြမယ်အဲ့ဒါကိုနားလည်ဖို့ရန်လုံကအဲ့တော့အခုအချိန်မှာခရစ်တော်ကအသေးမခံမချင်းအခုဖြောင့်မတ်တော်သူများကအာဗြဟံနဲ့အတူပေါ့နော်ဖြောင့်မတ်သူများကစောင့်နေကြတယ်ကြောင်ကြီးရဲ့တစ်ဖက်ကမ်းမှာနတ်လာစွာသောကြောင်ကြီးရဲ့တစ်ဖက်ကမ်းမှာကြတော့ပြင်းပြတဲ့ပူလောင်တဲ့ဝေနာကိုခံစားတဲ့မရဏနိုင်ငံအဲ့ဒီမှာကြတော့ဟိုးကဘာဦးစကလေးကမဖြောင့်မတ်တော်သူအားလုံးကပြင်းစွာသောဝေနာကိုခံစားနေရတယ်ခရစ်တော်ကတော့လူနှစ်ယောက်အကြောင်းအာဗြဟံအပါအဝင်၃ယောက်ထဲကိုပဲပေါ်ပြသွားတာပေါ့ဆိုဘာပြောလဲသူပြင်းစွာသောဝေနာပူလောင်လုံးဝကြည့်လို့တဲ့လာစုကတခါနဲ့ရေလေးယူပြီးတော့နော်လက်လေးနဲ့တစ်စက်လောက်လာချိုင်ကိုသူ့အတွက်ချမ်းသာရာရတယ်ဆိုဘလောက်တောင်နော်ဆင်းရဲခြင်းဝေနာကိုခံစားမနေရလဲအခုကျွန်တော်တို့ခံစားတာအဲ့လောက်မဆိုးသေးပါဘူးဒါကြောင့်ဒီအချိန်မှနောင်တရပြီးတော့ပြင်းစင်နေဆိုရင်အချိန်ကောင်းပဲနော်ဟိုဘက်ရောက်သွားရင်မရတော့ဘူးအဲ့အချိန်မှဒီအဖြစ်ပြက်ကတေသွားပြီးတဲ့တစ်ဖက်မှာလူတယောက်ဟာဘလို့ပုံစံနဲ့ခံစားရလဲဘာတွေကိုသူသိနေလဲဆိုတာကိုရှင်းရှင်းလင်းပေါ်ပြတယ်အချက်ခုနှစ်ချက်နဲ့ကျွန်တော်ပြောချင်ပါလေနံပါတ်၁ချက်ကျမ်းစာထဲမှာတေပြီးသွားတဲ့နောက်ပိုင်းမှာတေပြီးသွားတဲ့သူတွေဟာကဘာပေါ်မှာဆက်ပြီးတော့ဖြစ်တဲ့အဖြစ်ပြက်တွေကိုသူတို့မသိဘူးဆိုတဲ့အရာကိုပဲကျွန်တော်တို့ကျမ်းစာအဖြစ်နားလည်ရတယ်ဘုရားသခင်ကတော့အကုန်သိတာပေါ့ဘုရားသခင်ဖွင့်ပြရင်တော့သိမှာပေါ့ဒါပေမဲ့တေသွားသောသူတွေဟာသူတို့တေလွန်ပြီးရဲ့နောက်ပိုင်းမှာဖြစ်တဲ့အဖြစ်ပြက်တွေကိုသူတို့မသိတော့ဘူးဒါပေမဲ့နံပါတ်၂အချက်ယခင်ကသူအသက်ရှင်တဲ့အချိန်မှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေကိုတော့အကုန်မှတ်မိနေသေးတယ်။ဆိုတော့တထေးကြီးကမှတ်မိတယ်သူ့မှာညီကိုတွေရှိတယ်။စိုးနေတယ်။ကျေးဇူးပြုပြီးသွားပြီးတော့လာစုကိုပြန်လှုပ်ပြီးတရားဟောပါအောင်။ဟိုမှာတော့ဒီလို तू ကသိနေတယ်နော်။သူ့ရဲ့မိသားစုကို तू သိတယ်။ Okay ။နောက်တစ်ခုနံပါတ်3ချက်။တေးပြီးသွားတဲ့လူတယောက်ဟာသူ့ဟာမြေကြီးပေါ်မှာရှိတဲ့ဖြစ်ချင်းအတိုင်းပဲဆက်သွားတယ်။သူ့ရဲ့ personality အတိုင်းပဲတော်ဆိုသူရဲ့တွေးခေါ်စဉ်းစားတဲ့ပုံစံအတိုင်းပဲပေါ့နော်သူဟာနော်ဖရာတရားကိုမသိတော့သူဆိုရင်နော်စိုးရုပ်တော့သူညဉ့်ညူတော့ဆိုရင်လည်းအဲ့ဒီအတိုင်းပဲတစ်ဖက်ကမ်းမှာအဲ့ဒီအတိုင်းပဲဆက်သွားတာဟာဒီဘက်မှာစိုးကြံစိုးမိုက်ချံမိုက်ပြီးတော့မှဟိုတစ်ဖက်ကမ်းလည်းတေးကျင်းတစ်ဖက်ကမ်းလည်းရောက်လဲရောက်အောင်ဟာသူကအင်မတန်မှတန်ရှင်းသွားတော့သူသဘောထားကြည့်တော့သူလုံးဝဖြစ်မသွားဘူးသူရဲ့ personality ဒါကြောင့်လူတယောက်ရဲ့စစ်မှန်တဲ့လူဖြစ်ချင်းဟာဒီကိုခန္ဓာမဟုတ်ဘူးဒီကိုခန္ဓာအခွန်တကယ်စစ်မှန်တဲ့သောတိဟအင်ပဒမလှပတဲ့ကိုခန္ဓာကြီးထဲမှာနေနေတယ်ဟာလေလုယဒါကတော့ဒါမပြောလို့မရအောင်အမေပြရလူကိုပြောလိုက်ပါနော်အရန်လှတဲ့ကိုခန္ဓာကြီးကိုမြင်ရတာကျေးဇူးတော်ချီးမွမ်းတယ်ပြောပါအောင်အရန်ဝရတယ်လို့မပြောနဲ့နော်အရန်လှတယ်လို့ပြောရတယ်အမေတော့ဒါဒီကိုခန္ဓာကအခွန်မှန်တယ်မိတ်ဒါကျွန်တော်တို့ကိုခန္ဓာဖျားပေးထားတဲ့ကိုခန္ဓာဖြစ်တော့ကြောင့်ကျွန်တော်တန်မိုးထားတယ်လှလာပပပြင်းပြင်းကျမ်းမာရေးကိုကျွန်တော်တို့လိလိုက်စားတယ်ချို့ရလဲနော်လှပအောင်ကိုခန္ဓာကိုပြင်ဆင်ကြတယ်ဒါကျမ်းမာရေးကိုလည်းခယူးဆိုင်တယ်ကောင်းတယ်ဒါဖျားသခင်နှစ်သက်တာပေါ့ဘာကြောင့်လဲဒါဖျားသခင်ပေးထားတဲ့ဥစ္စာပဲလေမဟုတ်ဘူးလားကိုယ့်ရဲ့ကိုယ်ပိုင်အမွေဥစ္စာပဲဒီကိုခန္ဓာထက်တော့အခြားလုံးဝပိုင်ပါတယ်ဆိုတဲ့ဥစ္စာမရှိတော့ဘူးဒီကိုခန္ဓာကိုအပိုင်ဆုံးပဲဖျားပေးထားတဲ့စီးစိမ်အဲဒီကိုခန္ဓာဒါပေမဲ့ဒါကြီးကပျောက်သွားမှာတကယ်စစ်မှန်တဲ့လူအစစ်မှန်ကြီးကပါသူ့ရဲ့ personality သူ့ရဲ့စိတ်သဘောသူ့ရဲ့ခံစားချက်သူ့ရဲ့เนาะသဘောကောင်းတဲ့ຢာပဲဖြစ်ဖြစ်စိတ်ရှည်တဲ့ຢာအားလုံးဟာသူကတေချက်တစ်ဖက်ကမှပါသွားမှာအဲ့တိုင်းပဲနံပါတ်၄ချက်ဟိုတစ်ဖက်ကံကိုရောက်သွားရင်
သူကလူလောကမှာသူတွေ့ခဲ့တဲ့လူတွေအားလုံးမှတ်မိနေတယ်မှတ်မိနေတယ်အခုတည်းကကြည်ထားအခုတည်းကကြည်ထားဟောတမန်လုံးဘွားကြရင်တယောက်ထဲငေါငေါင်းကြီးထိုင်နေရမှာဆိုလို့နည်းနည်းမိသားရဖွဲ့လို့ရအောင်အခုတည်းကနော်အတင်းတော်မှာရှိတဲ့မိတ်ဆွေများနဲ့စကားပြောထားပါအာမင်ဆိုလာဇရုကတထေးကြီးကိုမှတ်မိလားဆိုမှတ်မိတယ်တထေးကြီးအောင်မှတ်မိလားလာဇရုကိုမှတ်မိတယ်သူလှမ်းမြင်နေရတယ်လာဇရုကိုမှတ်မိတယ်ဟာဒါငါစီကလာပြီးတော့တောင်းစားတဲ့ယောက်ပဲဟိုနောက်တမလုံးဘွားကကျွန်တော်မှတ်မိနေမဲ့လူတွေထဲမှာနော်ဒီတယောက်ကကိုအကျွေးမဆက်သွားဘူးဆိုရင်အာဒုက္ခပဲအဲ့တော့မသေးခင်လဲအကျွေးလေးခြေပြီးသေးသွားရင်မကောင်းဘူးလားဒါကြောင့်ကျွန်တော်တို့ခွင့်လွှတ်ခြင်းအကြောင်းကိုပြောတဲ့ခါတိုင်းမှာသေပြီးသွားရင်ခွင့်လွှတ်လို့မရတော့ဘူးဟယ်လိုမသေးခင်သွားပြီးတော့မင်းကိုငါခွင့်လွှတ်တယ်လို့ပြောဖို့လိုတယ်အဲ့တော့ဒီလူလောကမှာဒါကြောင့်နောက်ထပ်ဇလံတစ်ခုမှာယေရှုခရစ်တော်ကငွေကြေးသုံးဆွဲမှုနဲ့ပြောတဲ့အခါမှာဘာပြောလဲဆိုတော့ငါတို့လောကမှာရှိတဲ့စီးစိမ်ဘန္နာကိုတဲ့လူတွေရဲ့နော်ကယ်တင်ခြင်းအတွက်လူတွေအတွက်သုံးတဲ့အခါမှာဆင်းရဲသားတွေအတွက်သုံးတဲ့အခါမှာလူတွေကိုသွားပြီးပေးကမ်းတဲ့အခါမှာအဲ့လူတွေကဖျားကိုတိပြီးတော့ပြောင်းလဲပြီးတော့တနေ့ကောင်းကင်ဘုံရောက်တော့တနေ့သေခြင်းတစ်ဖက်ကန်းကိုရောက်တဲ့ချိန်မှာတဲ့မိတ်ဆွေတွေဖြစ်သွားလိမ့်မယ်တဲ့အဲ့ဒါကိုဖျားဘလို့စန်းစာစကားသုံးဆိုတော့ကောင်းကင်ဘန္နာလို့ပြောတာမြေကြီးဘန္နာကိုတုံးပြီးကောင်းကင်ဘန္နာကိုစီးပူပါလို့ပြောကောင်းကင်ဘန္နာပါလေရွှေလန်းငွေတာမဟုတ်တော့ဘူးအဲ့ဒါတွေအားလုံးဟာဘုရားသခင်ကောင်းနော်တေကျက်တစ်ဖက်ကမ်းမှာအလွန်ပေါ်သောရာတွေဖြစ်တယ်လန်ခင်ကြောက်တွေဖြစ်သွားပြီဆောက်လွေပစ္စည်းတွေဖြစ်သွားပြီရွှေငွေကြောက်တံတားများဆိုတာအခုကျွန်တော်ဒီလောကမှာရှာနေပေမဲ့ကျမ်းစာဒီလိုပဲပြောတာဟုတ်တယ်မလားတနေ့ကျရင်ကျွန်တော်တို့အဲ့ဒါတွေအားလုံးကဘန္နာမဟုတ်တော့ဘူးအဲ့ဒါတွေကတုံးစရာတော့ဖြစ်ကောင်းဖြစ်နေတယ်ဘန္နာမဟုတ်တော့ဒါဆိုရင်ကောင်းကင်ဘန္နာလို့အမြဲပြောနေရာကဘာကိုပြောတာလဲတော်ဆုံးသောဝိညာဉ်တွေကိုပြောတာကျွန်တော်တို့ယုံကြည်သူညီကောင်မောင်မအချင်းချင်းကိုပြောတာကျွန်တော်အဆက်ဘုတ်ဘုတ်အကြောင်းပြောတဲ့ခါမှာလဲနော်ပီကန်ချင်းအကြောင်းပြောတဲ့ခါမှာကျွန်တော်ဒီအဲ့ဒီအကြောင်းကိုကျွန်တော်အမြဲတမ်းထည့်ပြောတယ်ဒီလောကမှာရှိတဲ့ကောင်းနော်ဘန္နာကိုစီးစိလောကရဲ့ဘန္နာကိုတုံးပြီးတော့ထာဝရနဲ့ဆိုင်တဲ့ဘန္နာကိုစီးပူးပါဆိုတာကကိုယ့်ရဲ့အချင်းတွေကိုယ့်ရဲ့အစွမ်းတတ္တိတွေကိုယ့်ရဲ့ငွေကြေးတွေကိုလူတွေကဲ့တင်ခြင်းရဖို့လွတ်မြောက်ဖို့လူရဲတတမှာတတချင်းရသွားဖို့ဆင်းရဲသောသူကစားစရာရှိဖို့ရန်တုံးနေဆိုရင်တနေ့ကျရင်ထာဝရကလာမှာကျွန်တော်တို့လာပြီးမိတ်သူကလာပြောတော့မှာဘယ်သူတို့မှတ်မိနေတယ်ဟယ်လိုငါ့ကိုလာပြီးကြွေမွေတဲ့တယောက်ငါဒုက္ခရောက်တဲ့ချိန်မှာကူညီတဲ့တယောက်ငါ့ကိုဆူတောင်းပေးတဲ့တယောက်ငါ့ကိုအေးဝလီတရားဟောတာသူပဲဟာလေလုယာအနာကနံပါတ်၄နံပါတ်၅တစ်ဖက်ကိုရောက်သွားရင်တယောက်နဲ့တယောက်မိသားရဖွဲ့စကားပြောနိုင်တယ်လာဇူးနဲ့တထေးရဲ့ဖြစ်ပျက်ကကြည့်နော်အဲ့တော့ကျွန်တော်တို့ဆက်သွယ်ပြီးတော့စကားပြောဖို့ရန်အတွက်ဒီကိုခန္ဓာကြီးရှိဖို့မလိုဘူးဆိုတာကိုဒီကျမ်းစာအဖြစ်သိရတယ်။တထေးကြီးကသေသွားပြီးကိုခန္ဓာကကြံခဲ့ပြီးသင်ချန်ကုန်မှာ။ယေရှုခရစ်တော်ကဒီလိုပဲ။သူ့ရဲ့ကိုခန္ဓာလဝါးကနေပေါ်ကနေချလိုက်တဲ့ခါမှာမြေကြီးမှမြုပ်လိုက်တယ်။သုံးရက်ဟုတ်တယ်မလား။ဒါပေမဲ့သူ့ရဲ့ဝိညာဉ်ကအောက်ရက်ကိုဆင်းပြီးတော့တရားဟောတဲ့ကျမ်းစာမှာပါတယ်။အောက်ရက်ကိုဆင်းပြီးတရားဟောတယ်။ဟဲ့လိုတရားဟောဖို့ဒီရှာတွေဒီကိုခန္ဓာကြီးရှိဖို့မလိုဘူး။ပြောကြတာပါလေကျွန်တော်တို့ရဲ့တကယ်လူအစ်စ်ဆိုတာအဲ့ဒီဝိညာဉ်ကိုပြောနေတာအာမင်အဲ့တော့ဒီချမ်းသာအဖြစ်လာဇရုနဲ့တထေးကြီးနဲ့အဆက်အသွယ်ရှိတယ်အာဗြဟံနဲ့စကားပြောနေတယ်ကြည့်နော်ဆက်သွယ်ပြီးတော့မိသားရဖွဲ့စကားပြောလို့ရတယ်ဒါကြောင့်မလို့အခုကလေးကမိသားရဖွဲ့ရအောင်ဟယ်လိုဒါကျွန်တော်ထာဝရကာလမှာခရီးအတူသွားမဲ့သူတွေထာဝရကာလမှာလက်တွဲသွားမဲ့သူတွေအာမင်ထာဝရကာလမှာအတူချစ်သွားမဲ့သူတွေအတူပြုစုမဲ့သူတွေဒါကြောင့်ကျွန်တော်တို့ကမိသားစုလို့တုံးတုံးတာဝိညာဉ်ရမိသားစုဆိုတာကလောကမှာရှိတဲ့မိသားစုတွေတောင်ပို့ပြီးတော့ရှေ့ကြအောင်မယ်အာမင်ဟာလေလုယာကျွန်တော်တို့စိတ်လှုပ်ရှားတယ်အဲ့တော့ကျွန်တော်လည်းဟိုတေးချင်းနဲ့ဟိုနီနီကက်ကက်ဒါအားလုံးကြုံနေဆိုတော့ကိုလည်းတနေ့မဟုတ်တနေ့ကြုံပါပဲလေဆိုတော့စဉ်းစားတယ်ငါသေသွားရင်အဲ့ဒါကိုစဉ်းစားတဲ့အခါမှာကျွန်တော်အသက်တာတွေတော်တော်ကြီးဆင်ကျင်စရာအများကြီးရှိတယ်အသက်တာပြောင်းလဲစရာအများကြီးရှိတယ်ကဲနံပါတ်6ချက်တမလုံဘွားကိုရောက်သွားတဲ့ခါမှာနော်ပေကျင့်တစ်ဖက်ကန်းကိုရောက်သွားတဲ့ခါမှာအဲ့ဒီမှာရှိတဲ့အခြေအနေတွေကိုကျွန်တော်ခံစားနေရတယ်။တတိယပါခံစားရတယ်။ပူလောင်ပြင်းပြတဲ့ဝေဒနာကိုခံစားရတယ်။ဝေဒနာနာကျင်ခြင်းဝေဒနာခံစားဖို့ဒီကိုခန္ဓာရှိစရာမလို့။အဲ့ဒီသဘောပဲတတ်တာခြင်းကိုခံစားရခြင်းဆိုတာကဒီကိုခန္ဓာရှိနေဖို့မလိုဘူး။ဒီခါဒီမှာဒီကိုခန္ဓာကြီးကအင်မတန်ကောင်းတဲ့အဲ့ရပေါ်မှာလင်းလျောင်းနေတယ်အင်မတန်ကောင်းမွန်တဲ့ကားကိုစီးပြီးတော့အကောင်းဆုံးသောအစားအသောက်တွေစားပြီးတော့တက်တာနေပေမဲ့စိတ်ဝိညာဉ်ကတော့ဆင်းရဲပူပန်ပူဆွေးနေလူတွေအများကြီးရှိတယ်အဲ့တော့ဒုက္ခဆင်းရဲပြင်းစွာသောဒုက္ခဆင်းရဲဆိုတာကိုဘယ်သူခံစားနေရလဲတထေးကြီးခံစားနေသူဘယ်လောက်တောင်ခံစားရလဲကိုယ်ခန္ဓာမရှိပေမဲ့နော်ဘယ်လောက်တောင်ခံစားနေရလဲ
ရေ34အောင်သူဘဝအတွက်34ဆိုလုံလောက်ပြီအဲ့လောက်တောင်တောင်းတနေတာစဉ်းစားကြည့်ပါဦးသူခံစားရတဲ့ဝေဒနာဘယ်လောက်တောင်ကြီးမားမလဲဒါကြောင့်မလို့ငါတည်ခြင်းတစ်ဖက်ကန်းရောက်သွားရင်ဘာမှမခံစားတော့ဘူးလို့မထင်ပါနဲ့ဒီလောကမှာပင်လည်းမခံစားဘူးတော့နော်ခံစားမှုမျိုးကိုသင်ရဲ့အတွင်းဝိညာဉ်ကကောင်းကောင်းခံစားနိုင်တယ်ဆိုတာကိုဒီသဘောပေါက်ဖို့လိုတယ်နောက်ဆုံးချက်နံပါတ်9အရင်ရေးကြည့်တယ်ကျွန်တော်ဒီလောကမှာရှိတဲ့เนาะလှုပ်ဆောင်တဲ့အရာသင်ကျွမ်းကျင်တဲ့အရာသင်ကိုတတ်မှတ်တဲ့အရာအတိုင်းပဲတမလွန်ဘွားမှာဆက်လက်တတ်မှတ်တယ်တစ်သေးကြီးကမရဏနိုင်ငံရောက်သွားပြီးပူပန်တဲ့ဝေနာခံစားတော့သူ့ကိုကျန်းစာကဆင်းရဲသားတစ်သေးကြီးလို့မခေါ်ဘူးဘယ်လိုပဲလဲကဲနာမည်ကျကျလေးပြောပါအောင်ဘယ်လိုခေါ်လဲတစ်သေးကြီးသူ့ဘယ်လိုဝတ်တတ်မှတ်လဲတစ်သေးကြီးပဲတတ်မှတ်တာအနောက်မှာသာကိန်းကနန်းနေတိတိကျကျရေးလို့ရရင်တော့အခုဆိုရေးကြတယ်လေတော့ကျွန်တော်တို့နော်ကဘာကြီးမှာဘလောက်ကတော့ဘီလီယံဘလောက်ကျွဲသွားတာတိုက်ပနှလုံးရှိတာဟာသူကတော့ယာတူကဘလောက်ကြီးတာအဲ့တော့ကျွန်တော်တို့တနေ့ကျရင်တေကျင့်တစ်ဖက်ကန်းကိုရောက်သွားရင်တွေ့ရမယ့်အထက်မှာရှင်ဘုရင်တွေလည်းပါမှာပဲပညာတတ်တွေအများကြီးရှိမှာပဲနော်ကြောက်ရဲ့ဘယ်ဘက်လဲပေါ့နော်ဒါယေရှုခရစ်တော်ကောင်းကင်ဘောနော်မတက်ကြွခင်အချိန်ခါလာဆိုတော့အဲ့ချိန်တုန်းကတော့အလယ်မှာကြောက်ရဲ့ဟိုဘက်ဒီဘက်မှာဖြစ်နေတာတစ်ဖက်မှာတော့ပြင်းပြစွာဝင်တာခံစားတစ်ဖက်မှာတော့အာဘရန်ယုံကမှငြိမ်းချမ်းနေတာတတ်တာနေတာအေးချမ်းနေတာကိုယ်ခန္ဓာမရှိဘူးဒါပေမဲ့အဲ့တတ်တာခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကိုချမ်းသာခြင်းကိုလာဇရုကခံစားနေရတယ်။အာဗြဟံကခံစားနေရတယ်။ဖြောင့်မတ်တော်သူအစီဝေးကတစ်ဖက်မှာခံစားနေရပြီမှာတစ်ဖက်မှာတော့မဖြောင့်မတ်တော်သူများကတော့ပူလောင်ပြင်းပြသောဝေနာကိုပြင်းစွာခံစားနေရတယ်။အဲ့တော့တတိယလိုပဲသတ်မှတ်တယ်။ပြင်းပြစွာခံစားတဲ့အထက်မှာဘယ်သူတွေပါသွားမလဲ။ဒါမှမဟုတ်တတ်တာခြင်းဆိုတဲ့ငြိမ်တကယ့်ကိုစစ်မှန်တဲ့ဖျားပေးတဲ့ငြိမ်သက်ခြင်းထဲမှာဘယ်သူတွေရှိနေမလဲ။ဒီကျွန်တော်တို့ပါဖို့တော့လိုတယ်နော်။အာမင်အဲ့တော့ကျွန်တော်ဒီတနေ့တမန်လုံကိုရောက်သွားတဲ့အခါမှာသင်ယုတ်ဆရာပါပဲ worship leader ဟာမိုက်တယ်နော်အကြောင်းကြည့်မှာဆရာမဆူဆံဆရာမမေရိုဆရာဒေးဗစ်တို့ဒီမှာဒီလူတွေကဒီမှာပဲဖခင်ကိုချီးမွမ်းမှာမဟုတ်ဘူးသင်ချင်းတစ်ဖက်ကမှလည်းဖခင်ကိုချီးမွမ်းမှာဖခင်ကိုကိုးကွယ်မယ်အတန်ကိုလွင့်နေအောင်မှာပဲ hallelujah ဟာကျွန်တော်ရမ်းစိတ်လှုပ်ရှားတယ်။အော်ငါတေးပြီးသွားရင်ဖခင်ငါ့ကိုဘယ်လိုကြိုးစုံမှာလဲ။ငါ့ကိုဘာယာရုပေးမလဲပေါ့။လောကမှာတော့ကိုယ့်ကိုယာရုကြိုက်တာပေးလို့ရတယ်။မဟုတ်ဘူးလား။ senior pastor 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 ကြိုက်တာလှုပ်လို့ရတယ်။ဆရာဆရာဆရာကြီးပေါ့လေမြန်မာလိုပြောမယ်ဆိုရင်။ဆရာဆရာဆရာကြီးကြိုက်တယ်လို့နာမည်တက်လို့ရတယ်။ယာရုရဲ့တက်လို့ရတယ်။သင်ကြိုက်တဲ့ company မှာသွားပြီးလှုပ်လို့ရတယ်။သင်မှာစီးတဲ့ဥစ္စာကြိုက်တယ်လို့ကျွယ်ဝလို့ရတယ်။အဲ့ဒီရှိတဲ့အနေထားတိုင်းပဲဒီကျက်တစ်ဖက်ကောင်သင်ရောက်သွားမယ်ရောက်သွားရင်အဲ့ဒီမှာစည်ရင်ကလာပြီဒီတိုင်းရောက်သွားမှာမဟုတ်ဘူးတထေးကြီးက तू ကြွယ်ဝတဲ့ပစ္စည်းတွေနဲ့ तू ဘာလောက်ခဲ့လဲဆိုတာကိုမူတီးပြတော့တရားစီရင်ခံရတာ哦တော့ကျွန်တော်တို့နော်ဒါဒီဇလန်းလေးဒီလောင်းနဲ့ပဲကျွန်တော်တို့အဆုံးသက်လိုက်ပြီးတော့ယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့တာဖြစ်တော့ကြောင့်မလို့တေချင်းရဲ့တစ်ဖက်ကမှဘလို့ပုံစံခံစားနေမယ်ဘာတွေကိုသိနေမလဲမှတ်မိနေမလဲဆိုတဲ့အရာကိုကျွန်တော်သဘောပေါက်ဖို့ဖြစ်ပါတယ်အဲ့တော့ဒါကယေရှုခရစ်တော်လဝါကားရင်ပေါ်မှာအသေးမခံခင်ကဲယေရှုခရစ်တော်လဝါကားရင်ပေါ်မှာလည်းအသေးခံရောသူ့ရဲ့ကိုယ်ခန္ဓာသည်မြေကြီးမှာမြုပ်နှံပြီးတော့သူ့ရဲ့ဝိညာဉ်ကတော့ဘာလို့လဲဆိုစောစောကယေရှုပြောခဲ့တဲ့အဲ့ဒီအောက်ရက်ကိုဆင်းပြီးတော့ခရစ်တော်ကသူ့ကိုယ်တိုင်သွားပြီးတော့ကြေညာတယ်အင်္ဂလိပ်ကျမ်းစာထဲမှာဆို proclaim ဆိုတဲ့စကားလုံးသုံးတယ် proclaim ကြေညာတယ်ကျွန်တော်တို့မြန်မာကျမ်းစာမှာတော့တရားဟောတယ်လို့ကျွန်တော်တို့တွေ့ရတယ်ခဲ့ကျမ်းစာလေးဖတ်ရအောင်တစ်ပေခန်းကြီး3အငယ်18ကနေပြီးတော့22ဖြစ်တယ်နော်18ကနေ22ထိပေါ့နော်21ကိုတော့ကျွန်တော်ဖတ်ပဲနဲ့ကြော်ဖတ်ရအောင်ကဲခရစ်တော်သည်ကိုယ်ခန္ဓာအားဖြင့်အသေးသက်ခြင်းကိုခံ၍ဝိညာဉ်တော်အားဖြင့်အသက်ရှင်ခြင်းတို့ရောက်တော်မူသည်ဖြစ်၍ငါတို့ကိုဘုရားသခင်ထံသို့ပို့ဆောင်ခြင်းကဖြောင့်မတ်တော်မူသောသူသည်မှာဖြောင့်မတ်သောသူတို့အတွက်ဒုစရိုက်အပြစ်များကြောင့်တခါခံတော်မူ၏ထိုဝိညာဉ်တော်အားဖြင့်လေကြွတော်တော်မူ၍ယခုထောင်ထဲမှာလောင်ထားသောဝိညာဉ်တော်အားတရားဟောတော်မူ၏အဲဆောဆောကကျွန်တော်တို့ပြောခဲ့တဲ့အာဗြဟံတို့အုပ်စုလာဇရုတို့ယေရှုခရစ်တော်တော်ပြ proclaim လုပ်ပြီထိုဝိညာဉ်တော်မူကားရှေးကာလနောအေးလက်ထ၌ဤသောသူသည်ဟူသောလူ၈ယောက်တို့ကိုခြေအားဖြင့်ကယ်ဆယ်သောသင်္ဘောကို
တီလောက်စင်တွင်ဘုရားသခင်ခံတီတော်သည်ဆိုင်းလင်တော်မူတော်လဲနားမထောင်သောဝိညာဉ်ဖြစ်သည်ထိုသခင်သည်ကောင်းကင်ဘုံသို့ကြွတော်မူသည်ဖြစ်၍ငွေ20နှစ်မှာကောင်းကင်တမန်အစရှိသောအာနာဆက်တကိုးများတို့ကိုအုပ်ဆိုးလျက်ဘုရားသခင်လက်ရာတော်ဘက်၌ရှိတော်မူ၏ဒါပေါလုကsorry ဒါပေတရုကဒါရေးထားတဲ့အရာတစ်ခုဖြစ်တယ်ဆိုတော့ယေရှုခရစ်တော်လက်ဝါးကနေမှာအသေးခံတယ်သူရဲ့ကိုယ်ခန္ဓာက3ရက်တိတိမြေကြီးမှာနော်ဒါဟိုမြုပ်နှံသူဂူထဲမှာပေါ့နော်မြုပ်နှံခြင်းကိုခံထားတဲ့အချိန်မှာသူ့ရဲ့ဝိညာဉ်တော်တည်တဲ့အောက်ရက်ကိုဆင်းပြီးတော့တရားဟောတယ်တစ်ပေခန်းကြီးလေးအငယ်6မှာတစ်ပေခန်းကြီးလေးအငယ်6မှာဘယ်လိုရေးလဲဆိုရင်ထိုအကြောင်းကြောင့်လူတို့ရှေ့၌ကိုယ်ခန္ဓာအားဖြင့်အပြစ်စီရင်ခြင်းကိုခံရတော်လဲဘုရားသခင်ရှေ့တော်၌စိတ်ဝိညာဉ်အားဖြင့်အသက်ရှင်မည်အကြောင်းတည်တော်သူတို့သည်ဧဝံဂေလိတရားကိုကြားရကြ၏အဲဆောဆောကအဖြစ်ပြက်ကိုပြောတာဖြစ်တယ်သွားပြီးတရားဟောတဲ့အဖြစ်ပြက်ကိုယ်ခန္ဓာကတော့နော်ဒါကဘာဦးအစကလေးကတည်ခြင်းဆိုတဲ့အရာရောက်လာတဲ့ခါမှာအဲ့အတွက်ကိုခန္ဓာကတော့ဒါသူ့ရဲ့တရားစင်ခြင်းတိုင်းမြေကြီးကိုသွားရပေမယ့်တဲ့သူရဲ့ဝိညာဉ်တွေကတော့ကယ်တင်ခြင်းရဖို့ရန်လုံငါခရစ်တော်သည်သူတို့ကိုသွားပြီးတရားဟောတယ်အဲ့တော့အဲ့ဒီမှာဆိုတော့ဖြောင်းမတ်တော်သူတွေကအာဗရန်တို့လာဇရုကနော်ဒါဝိဒ်တို့အကုန်လုံးဓမ္မအောင်ကျမ်းတွေကကျွန်တော်တို့ဖတ်ခဲ့တဲ့ကျမ်းစာတွေကစောင့်နေတော်သူတွေအားလုံးကအဲ့ဒီမှာခြိဆောင်ခြင်းကိုခံရပြီနော်ကဲအဖက်ခန်းကြီးလေးငယ်၈ကနေ၁၀ကိုလည်းထပ်ဖတ်ခြင်းနဲ့ပို့ပြီးတော့เนาะကျွန်တော်ရှင်းလင်းသွားအောင်အဖက်လေး၈ကနေ၁၀ထိုသွင်းအညီအတူတူဖတ်ရအောင်เนาะထိုသွင်းအညီကျမ်းစာ၌လာသည်ကမြင့်သောအရတ်တို့တက်ကြွတော်မူသဖြင့်များစွာသောသူတို့ကိုဖန်သွားတော်မူ၍လူတို့အားဆုလက်များကိုပေးတော်မူသည်ဟုလာသည်တက်ကြွတော်မူသည်ဟုဆိုသောအဆအဥစွာမြေကြီးအောက်အရတ်တို့ဆင်းသက်တော်မူကြောင်းကိုရည်မှတ်၍ဆိုသည်မဟုတ်လောဆင်းသက်တော်မူသောသူသည်အခြားသူမဟုတ်အလုံးစုံတို့ကိုပြည့်စုံစေခြင်းကခတ်သိမ်းသောကောင်းကင်ဘုံတို့၏အထွတ်ကိုလွန်၍တက်ကြွတော်မူသောသူဖြစ်သည်။အော်ယေရှုခရစ်တော်နဲ့အတူဘသူရှင်ပြန်ထမြောက်သွားလဲဆိုရင်ဖြောင့်မတ်တော်သူများရှင်ပြန်ထမြောက်သွားတယ်။အဲ့ဒါကိုမဿဲခန်းကြီး29 51ကနေ53မှာရှင်းရှင်းလင်းလင်းတွေ့ရတယ်။အတူတကွဖတ်ရအောင်။ထိုအခါဗိမာန်တော်၏ကလကသည်အထက်ဆုံးမှအောက်ဆုံးတိုင်အောင်ဆုပ်ကွဲလေ၏။မြေကြီးလှုပ်လေ၏။ကြောင်များတို့သည်ကွဲပြားကြ၏။တင်ချိုင်းတွင်တို့သည်ပွင့်လေသဖြင့်ချင်းဆက်လျက်ရှိသောတန်ရှင်းသူတို့၏အလောင်းများစွာတို့သည်ထကြ၍ကိုတော်ထမြောက်တော်မူသည့်နောက်ထိုသူတို့သည်တင်ချိုင်းတွင်မှထွက်၍တန်ရှင်းသောမြို့ထဲသို့ဝင်ပြေးလျင်လူများစွာတို့အားထင်ရှားကြ၏အမေသူတို့ကခရစ်တော်နဲ့အတူကောင်းကင်ပေါ်မတက်ခင်မှာနော်သူတို့ကမြို့ပတ်လိုက်သေးတယ်ဘလောက်တိုးတက်နေပြီလဲဆိုတာဝင်ကြည့်တာနေမှာပေါ့နော်သူတို့အမျိုးတွေပါညဝင်နှုတ်ဆက်သွားလားမသိဘူးကျန်းစာတော့အဲ့လိုပဲကြီးတယ်လူများစွာကိုသူတို့ထင်ရှားသွားတယ်သူတို့ရဲ့အသက်ရှင်ခြင်းအကြောင်းကိုအဲ့ဆိုဘသူနဲ့အတူသူတို့ရှင်ပြန်ထမြောက်တာလဲခရစ်တော်နဲ့အတူသေခြင်းကနေရှင်ပြန်ထမြောက်တာသေခြင်းကိုအောင်တာဟာလေလုယအဲ့တော့တေအိုသေခြင်းသင်ပါမှာလဲမရဏနိုင်ငံသင်ရဲ့အောင်ခြင်းကဘာမှာလဲလို့ပေါလုကကြွေးကြော်တာဖြစ်တယ်ကျွန်တော်တို့ကြောင့်မဟုတ်ဘူးခရစ်တော်ကသေခြင်းကိုအနိုင်ယူသွားတာအာမင်ကျွန်တော်ပြောမယ်သေခြင်းဆိုတာအဖြစ်အပျက်တစ်ခုမဟုတ်ဘူးသေခြင်းဆိုတာပုံကိုဖြစ်တယ်ပတ်စင်ဖြစ်တယ်ကျမ်းစာထဲမှာသေခြင်းအကြောင်းကိုပြောရင်ဘသူ့ဝယ်ပြောလဲစာတန်တခိုးသည်ခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းကလာတယ်အိုသင်မင်းအဖြစ်အပျက်တစ်ခုကိုပြောနေတာမဟုတ်ဘူးပုံကိုပြောနေတာသင်မင်းဆိုတာ Angel of Death အင်္ဂလိပ်လိုဆိုရင် Angel of Death ကောင်းကင်တမန်သူကကောင်းကင်တမန်တပါးပဲတေချင်းအဲ့တေချင်းကအရင်အားကြီးလုံးအကြီးတော့ဘသူမှမနိုင်ဘူးဒါပေမဲ့ဘသူကအဲ့ဒီတေချင်းကိုအောင်းနိုင်သွားလဲယေရှုကအောင်းနိုင်ဒါကြောင့်မို့သူကအဲ့တေချင်းရဲ့တမန်အုပ်ဆိုးသောအောက်ရက်ကိုကြွသွားပြီးတော့ဟေးတေချင်းနဲ့ဆိုင်တော့တော့မရဏနိုင်ငံနဲ့ဆိုင်နေတော့ကောင်းကင်ဘုံနဲ့ဆိုင်နေတော့အထွတ်မြတ်အာဏာဆက်အားလုံးနဲ့ဆိုင်နေ authority ကိုငါရပြီလောဝါကရင်တော့အားဖြင့်တွားပြီးကြီးညာတာဖြစ်တယ် hallelujahကျွန်တော်တို့ယုံကြည်သူများကအဲ့ဒီသေခြင်းကိုအဲ့လိုအွန်လိုင်းမှုအရေးကြီးတယ်။ဟဲ့သေခြင်းမင်းအောင်ကြီးကဘာမှလဲ။ဒီငါကိုခန္ဓာမြေကြီးကိုသွားပေးမယ်။ငါသာရအသက်ရှင်တော်သူဖြစ်တယ်။ငါဟာဖျားနေသူဆိုးဆန်တော်သူဖြစ်တယ်။သင်ရအောင်ကြီးကဘာမှလဲ။ယေရှုကိုရတော်သူဟာသေလွန်တော်လည်းအသက်ရှင်တယ်။အာမင်။ကဲဒါယေရှုခရစ်တော်ရဲ့ရှင်မြတ်မြောက်ခြင်းပြီးသွားပြီ။တန်ရှင်တဲ့ဖြောင့်မတ်သူတွေကလည်းယေရှုနဲ့တက်သွားပြီ။ပြဿနာကကျွန်တော်တို့ကကြံနေသေးတယ်။အဲယေရှုတက်သွားပြီးနောက်ပိုင်းမှာတေးရလူတွေရှိသေးတယ်လေ။ဘလို့လုံးမလဲအဲလူတွေကြတော့အဲ့ထက်မှကျွန်တော်တို့ပါပြီလေ။ခရစ်တော်ဒုတိယအချိန်မကြွလာခင်အချိန်ထိအဲ့တေးရလူတွေရှိနေတာဟော
အခုကျွန်တော်တို့နဲ့သက်ဆိုင်တဲ့တချို့သောသူတွေအတိကျွမ်းမိတ်ဆွေတို့လည်းเนาะအခုချိန်ကာလမှာတည်ဆုံသွားတာရှိတယ်ကတို့ဘယ်လိုလုပ်မလဲဆိုတော့ကျန်းစာထဲမှာကျွန်တော်တို့ကိုရှင်းရှင်းလင်းသိဖို့ရန်အလုံကလည်းဒီနေ့အဖြေပါပြီးသားဖြစ်ပါတယ်ကျွန်တော်ကျန်းစာအတူဖတ်ရအောင်အဲ့ဒါကတော့တမန်တော်ဝိထုထဲမှာဖြစ်တယ်ဘယ်သူအကြောင်းလဲဆိုရင်တတိပံဖြစ်တယ်တတိပံဖြစ်တယ်တမန်တော်ဝိထုခန်းကြီး9မှာအားလုံးသိပါတယ်တတိပံဆိုတာပထမဦးဆုံးတော့မာတူရာဖြစ်တယ်ယေရှုခရစ်တော်အကြောင်းကိုအင်္ဂလိပ်ဟောရင်းနဲ့ပထမဆုံးသက်ခံရတော်သူဖြစ်တယ်အဲ့တော့သူ့ရဲ့တည်ခြင်းဟာကျွန်တော်တို့ယုံကြည်သူများအတွက်ခရစ်တော်ကိုယားသောသူများအတွက်ဘာဖြစ်မလဲတေကျင့်တစ်ဖက်ကဘယ်ရောက်မလဲဆိုတော့ရှင်းလင်းတဲ့အရာတစ်ခုလည်းဖြစ်တယ်ငွေ54ကစဖတ်ခြင်းနဲ့ထိုစကားကိုကြားလင်းနှလုံး꽌ပြတ်မတက်ဖြစ်၍တတိပံ၌အံသွားခဲကြိတ်ခြင်းကိုပြုကြလေသူသည်လည်းတန်ရှင်သောဝိညာဉ်တော်နှင့်ပြည့်သဖြင့်ကောင်းကင်သို့ဆေဆဲကြည့်မြော်၍ဘုရားသခင်၏ဘုန်းတော်ကို၎င်းဘုရားသခင်လက်ရာတော်ဘက်၌ယေရှုရက်နေသည်ကို၎င်းမြင်လင်ကြည့်ပါကောင်းကင်ဖွင့်လျက်သည်ကို၎င်းလူသားသည်ဘုရားသခင်လက်ရာတော်ဘက်၌ရက်နေသည်ကို၎င်းငါမြင်သည်ဟုဆို၏ထိုသူတို့သည်ပြင်းစွာသောအတန်နှင့်ဟစ်ကြော်၍နားကိုပိတ်ဆို့လျက်သူစီသို့ညင်ညွတ်စွာတဟုန်ထဲပြေး၍မြို့ပြင်သို့နှင်ထုတ်ပြီးမှကြောက်ခဲနှင့်ဖြစ်ကြ၏။တသက်ခံတို့သည်လည်းမိမိတို့အဝတ်ကိုရှောလူအမည်ရှိသောလူလင်ခြေရင်း၌ထားကြ၏။ကြောက်ခဲနှင့်ဖြစ်ကြစဉ်တတိပံသည်ပတ္ထနာပြုလျက်သခင်ယေရှုအကျွန်ုပ်၏ဝိညာဉ်ကိုသိမ်းယူတော်မူပါဟုရှောက်ဆို၏။ဒူးထောင်းလျက်သခင်ဤသူတို့ပြုသောဒူးစရိုက်အပြစ်ကိုမှတ်တော်မူပါနှင့်ဟုကြီးသောအတန်နှင့်ကြွေးကြော်ပြီးမှချိန်ဆက်လေ၏။သူကိုကွမြတ်တော်အမှုကိုရှောလူတည်လဲဝန်ခံလဲရှိအဲ့ချိန်မှာပေါလုဆိုတာအသက်တာမှာပြောင်းလဲသေးဘူးရှောလူနာမည်နဲ့ခရိယန်တွေကိုညှင်းဆန်းနေတုံးမှဖြစ်သေးတယ်ဘသူပါလဲအဲ့ဒီလူပါလဲရှောလူဘသူ့ကိုလဲတတိပံကိုတတ်တဲ့အချိန်မှာသူကပြီးတယ်အဲ့တော့တတိပံကသူ့ကိုအကြောက်ခဲနဲ့ပြစ်ပြီးတော့နော်တတ်ဖို့ပြင်တဲ့အချိန်မှာသူဘာမြင်လဲဆိုတော့ဖခင်ကသူ့ရဲ့ဝိညာဉ်မျက်စိကိုဖွင့်လိုက်တဲ့အခါမှာသူကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ရဲ့အခါမှာသူဘာမြင်လဲဆိုတော့ကောင်းကင်ကိုမျှော်ကြည့်တယ်အော်ရမဟုတ်တော့အာမင်ကောင်းခင်ဖြစ်သွားပြီဟယ်လိုယုံကြည်သူများခရစ်တော်အားဖြင့်ရတဲ့ဂျေဆုတော်ဘယ်တော့ကြီးမာလဲဟိုမှာအာဗြဟံတို့ဒါဝိဒ်တို့တော်မှာထိုင်ဆောင်ရတာခရစ်တော်နဲ့တွေ့ရဖို့ထိုင်ဆောင်ရတာတကယ်ထိုင်ဆောင်ရတာလေလာဇုဘယ်ထဲမှာလဲအာဗြဟံနဲ့ရှင်ကွင်းထဲမှာစောင့်နေရတာနှစ်ပေါင်းများစွာတသက်ချင်းထဲမှာပါပဲငိတ်သက်ချင်းထဲမှာပဲစောင့်နေဒါပေမဲ့ယေရှုနဲ့မတွေ့ရသေးဘူးအဲ့မဲ့အခုယေရှုခရစ်တော်ကိုယားသွားတဲ့တတိပံကတော့တခါတည်းသူမျောကြည့်တာပဲကိုမျောကြည့်တာလေ။ကောင်းကင်ကိုဘသူ့အတွေ့လဲဖရာသခင်ခမည်းတော်လက်ရဘက်မှာဘသူရှိလဲ။ယေရှုခရစ်တော်ရှိတယ်။ဟာလေလုယာ။သူရှိတယ်။သူရောက်မဲ့နေရာသူသိတယ်။သူမတည်သေးဘူးတော့ဒါပေမဲ့ဖရာကမင်းရောက်မဲ့နေရာငါပြမယ်ဒီသဘောပေါ့။ဝိညာဉ်မျက်စိကိုဖွင့်လိုက်တယ်။အဲ့ဒါနဲ့သူကသူ့ရဲ့အတန်ဝိညာဉ်ကုံဆုံးကနေမှာသူဘာလုပ်လဲဆိုရင်ကြောက်ခဲနဲ့ပြစ်ကြစဉ်တတိပံသည်ပထနာပြုလျက်သခင်ယေရှုအကျွန်ုပ်၏ဝိညာဉ်ကိုသိမ်းယူတော်မူပါဟုလျှောက်ဆို၏ဥတတိပံသူ့ရဲ့ဝိညာဉ်ကိုဘသူစီအပ်လိုက်လဲယေရှုစီယေရှုဘမှာရှိလဲခမည်းတော်ရဲ့လက်ရာဘက်မှာထိုင်နေတယ်ဒါဆိုကျွန်တော်တို့ယုံကြည်သူများဘာနဲ့ပဲဖြစ်ဖြစ်သေသွားအဲ့သေသွားပြီးတဲ့တစ်ဖက်ကဘယ်ရောက်မလဲညိုတဲ့ဝင်အောင်မလားအမေရိကမရောက်ဘူးကွာငါအမေရိကရင်သွားလိုက်အောင်မကိုတော့ခဏနေအောင်ခဏနေအောင်အမေရိကတစ်ချက်ငါပထမတန်ရှင်းသူများရဲ့ထားမြောက်ချင်ရလဲအဲ့လိုလေသူတို့ကချက်ချင်းတက်မသွားဘူးမြို့ထဲမှာသွားပြီးတော့အလဲပတ်လောက်လိုက်သေးတယ်မစိုးဘူးနော်အဲ့ဒီစီစဉ် passport လည်းမလိုဘူးလေဟာတကဘာလို့ပတ်ပြီးမှဟဲယေရှုစီရောက်သွားတာအဲပြီးသွားကဘာပတ်ပြီးမှယေရှုစီရောက်တာမစိုးဘူးသတ္တရိပံအဲ့လိုရောက်တာနော်တခါတည်းသူကကိုယ်တော်နဲ့ကျွန်တော်အသက်ဝိညာဉ်ကိုတော့သိမ်းယူပါအဲ့လိုက်တယ်အဲ့လို तू မအခင်မှာလဲအဲ့ရမယ်နေရအောင်သိအောင်နေရကိုသိအောင်ဖခင်သခင်သူ့ရဲ့ဝိညာဉ်မျက်စိကိုဖွင့်လိုက်တယ်အထက်ရက်ဟာလေလုယာအဲ့ခရစ်တော်ရဲ့ယင်ခွင်မှာကျွန်တော်တို့ကရောက်မှာတတ်တာချင်းတဲ့ကိုရောက်မှာညိတ်သက်ချင်းတဲ့ကိုရောက်မှာဟာလေလုယာ Prince of Peace ညိတ်သက်ချင်းရဲ့အရှင်သခင်ယေရှုရဲ့ယင်ခွင်တော်ထဲမှာကျွန်တော်တို့ကနားခိုရမှာဘာမှပူလောင်ပြင်းပြတာလေစိတ်ညစ်စရာဘာမှမရှိဘူးမျက်ရည်ရှင်းသမျှကိုတုတ်တော့တခင့်ထံမှာကျွန်တော်တို့ရောက်မှာဖြစ်တယ်ဟာလေလုယာဖခင်နာမတော်ကြီးဘုန်းကြီးပါစေအာမင်ကဲကိုရောက်မယ့်နေရာကိုသိပြီလားဒါဆိုရင်မဖြောင့်မတ်တော့သူများကတော့မန္တလေးနိုင်ငံမှာစောင့်နေရအောင်ပါပဲပူလောင်ပြင်းပြသောဝေဒနာနဲ့အတူစောင့်နေရအောင်ပါပဲတနေ့ကျရင်အဲ့ဒီမန္တလေးနိုင်ငံကလူတွေကနော်ဆော့ဆော့ကောင်းကင်တမန်တွေမာနတ်ကောစာရန်ကောနော်မာနတ်နဲ့စာရန်အတူတူပဲနော်စာရန်ကော
ကျွန်တော်တို့ယုံကြည်သူများကိုတန်ရှင်းသောသူများအကုန်လုံးဟာဘုရားသခင်ရဲ့ရှေ့မှောက်မှာမတ်တည့်ရမယ့်အချိန်ရောက်လာပြီ။တရားစင်ရာပလင်ရှင်းမှာအကုန်မတ်တည့်ရမှာ။ဖြောင့်မတ်တော်သူမှာဖြောင့်မတ်တော်သူအကြီးဆုံးကအငယ်ဆုံးအကုန်လုံးကမတ်တည့်ရမှာ။ဘာလို့ပို့လဲ။နောက်ဆုံးသောတရားစင်ကိုကျွန်တော်တို့ရင်ဆိုင်ရမယ်။မှန်တယ်ကျွန်တော်တို့ယေရှုခရစ်တော်ရဲ့အချိန်မှာငြိမ်းချမ်းစွာနေရတော့မှန်တယ်။ဒါပေမဲ့ထမြောက်တဲ့အချိန်မှာပထမကျွန်တော်ကျမ်းစာဖတ်ခဲ့တယ်ထမြောက်ယေရှုခရစ်တော်နဲ့အတူပထမဦးဆုံးထမြောက်တဲ့တန်ရှင်းသူများကစုလက်တွေပေးတယ်တဲ့သူတို့ကိုဆိုတော့သူတို့ကိုဘုရားကဂုံပြူတယ်အဲ့လိုပဲကျွန်တော်တို့ကိုဘုရားကဂုံပြူအောင်မှာအာမင်တပြိုင်တည်းထဲမှာကျွန်တော်တို့ရဲ့လှုပ်ဆောင်သမျှအားလုံးအတွက်လည်းဘုရားကတရားစီရင်အောင်မှာဖြစ်ပါတယ်ဘာကြောင့်ကျွန်တော်ဒီနေ့နှုတ်ကပတော်ဟောရတဲ့ယူရချက်တည်းဩငါတို့ကတော့ဘလို့ပဲဖြစ်သေးငါတို့ကောင်းကင်ဘုံရောက်မှာပဲဆရာစောတရားဟောသွားတယ်တတိပံလည်းအဲ့လိုပဲနော်ယေရှုခရစ်တော်ရဲ့ယင်ဝင်တော်နဲ့မှာငါတို့ရောက်မှာပဲဆိုငါတို့တော့ပတ်ပြီးတော့ကြမ်းကျင်တယ်လို့ကြမ်းလိုက်အောင်မယ်ဆိုပြီးတော့မရဘူးကျွန်တော်တို့လှုပ်ဆောင်သမျှအားလုံးရဲ့အကျိုးအပြစ်ကိုယူပေးဖို့ရန်ဘုရားသခင်ဒီတရားစီရင်မယ်ကျွန်တော်ကျမ်းစာလေးနှစ်ပိုက်ဖတ်ချင်ပါတယ်ပထမတစ်ခုကတော့နှစ်ကောခန်းကြီး9အငယ်6ကနေ10ဖြစ်တယ်နှစ်ကောခန်းကြီး9အငယ်6ကနေ10ထို့ကြောင့်ငါတို့ဒီကိုခန္ဓာ၌နေမြဲနေစဉ်ကာလသခင်ဘုရားနှင့်ဝေးကွာရာအရ၌နေသည်ကိုငါတို့ဒီတိလျက်အစဉ်ရဲရင်တော်စိတ်ရှိကြ၏မျက်မှောက်မမြင်ပဲယုံကြည်မျှော်လင့်ခြင်းရှိသည့်အတိုင်းငါတို့ဒီကျင့်ဆောင်ပြုမှုသည်ဖြစ်၍ကိုယ်ခန္ဓာနှင့်ကွာဝေးရာအရက်တို့တွား၍သခင်ဖျားထံတော်၌နေမြဲနေခြင်းကအလိုရှိလျက်ရဲရင်သောစိတ်နှင့်ပြည့်စုံကြ၏အဲ့ဒါယုံကြည်သူတွေရဲ့စိတ်သဘောဖြစ်ရမယ်အာမင်ဒီလောကမှာနေတဲ့ခါမှာဘာမှကြောက်စရာမလိုကြောက်စရာမလိုဆင်းရဲဒုက္ခဘာတွေပဲလာလာဘလို့ခြေနေတွေပဲဖြစ်ဖြစ်ငါတို့ကရဲရင်တဲ့စိတ်နဲ့ပဲတဲ့ကျွန်တော်ပြောမယ်ရှေးဦးယုံကြည်သူတွေလောက်ဒုက္ခရောက်တာကျွန်တော်မကြုံဘူးမြန်မာပြည်မှာကျွန်တော်တို့တွေမကြုံရသေးဘူးအခုအဲကွန်နဲ့ AC တရားဟောလို့ရတယ်ထိုင်လို့ရတယ်ကျမ်းမာနေသေးတယ်ဟုတ်လားကျွန်တော်တော့ဘောလာဘောအရှင်ပြစာဝတ္ထဘောရှိနေသေးတယ်ဆိုရင်သင်ဟာရှဲဦးယုံကြည်သူတွေတော့ဒုက္ခမရောက်ပါဘူးညင်မနှိမ့်ဆက်ကြုံခံရတော့သူများကတို့ဘယ်လိုပြောလဲငါတို့ကရဲရင်တော့စိတ်နဲ့အသက်ရှင်နေတယ်တဲ့ငါတို့ဒီကိုခန္ဓာနဲ့ကြွားဝရဲအကြောင်းကိုငါတို့သွားချင်တယ်တဲ့အဲ့ဒီအကြောင်းငါတို့မျက်မှောက်ပြုပြီးအခုအသက်ရှင်နေတယ်တဲ့ဒါကြောင့်တို့ရဲ့နေ့စဉ်အသက်ရှင်ခြင်းတို့ရဲ့မျက်မှောက်ပြုထားရပါလေတေခြင်းတစ်ဖက်ကမ်းဖြစ်တယ်တေခြင်းတစ်ဖက်ကမ်းကိုတို့ကမျက်မှောက်ပြုပြီးအခုအသက်ရှင်နေတာဟယ်လိုအခုရှိတဲ့ຢာတွေကိုမျက်မှောက်ပြပြီးသွားနေတာမဟုတ်ဘူး။ဒါကြောင့်သူတို့ရဲ့ဆုံးဖြတ်ချက်တွေကပြောင်းသွားတယ်။ဘယ်အချိန်မှာသူတို့ပေးရမလဲဆိုတာသိတယ်။သူတို့ရဲ့စီးစိမ်ကိုဘယ်လိုသုံးရမလဲဆိုတာသူတို့သိသွားပြီ။ဟယ်လို။ဒါကြောင့်ရှေးဦးယုံကြည်သူတွေကပေးကမ်းတယ်။ဘယ်ရှိတဲ့တွေကပေးတာမဟုတ်ဘူးနော်။စင်ရဲ့ခြင်းတွေကပေးတယ်တဲ့။ဟာစဉ်းစားလို့မရဘူး။လူစွာကရှိမှပေးတာ哦။စင်ရဲ့ခြင်းတွေကတော့မှသူတို့ရှိတဲ့ຢာဝေမျှပြီးတော့တဲ့ယုံကြည်သူချင်းချင်းပေးကြတယ်တဲ့။ဘာကြောင့်အဲ့လောက်ပေးနိုင်တာလဲ။သူတို့မျက်မှောက်ပြထားတဲ့ຢာကတေးကျင်တဖက်ကန်သူတို့ဘယ်ဟုသွားမှာဆိုတာသိတယ်အရန်သွားကြတာသူတို့ကကိုခန္ဓာနဲ့ဝေးကွာရာအရက်တို့သွားရည်တဲ့သခင်ဖျားထန်တော်၌နေမြဲနေခြင်းကအလိုရှိတယ်ဒီကိုခန္ဓာနဲ့ဝေးကွာပြီးတော့သွားခြင်းနေပြီဒီထက်ထွက်သွားခြင်းနေပြီရဲရင်နဲ့စိတ်နဲ့ပြည့်စုံပြီးအသက်ရှင်နေတယ်ထို့ကြောင့်ငါတို့ဒီနေမြဲအရက်၌နေသည်ဖြစ်စေအခုလက်ရှိအချိန်ကျွန်တော်နေခြင်းကိုပြောတာနေမြဲအရက်၌နေသည်ဖြစ်စေကွာဝေးရာကွာဝေးရာအရက်၌နေသည်ဖြစ်စေဒီကိုခန္ဓာတွေကထွက်သွားသည်ဖြစ်စေသခင်ဖျားနှစ်သက်တော်မူသောနှစ်သက်တော်မူသောသူဖြစ်စေခြင်းကစေနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏ဟာသူတို့ရဲ့အသက်ရှင်ခြင်းကဖျားသခင်နှစ်သက်ဖို့အတွက်ငါအသက်ရှင်မယ်ဆိုတော့အဲ့ဒီစိတ်ကသူတို့ရဲ့နေ့ရက်စဉ်တိုင်းဆုံးဖြတ်ချက်တွေကိုပြောင်းလဲသွားစေတယ်အကြောင်းမူကားဘာကြောင့်လဲဆိုတော့ဘာကြောင့်ငါလို့အဲ့လိုအသက်ရှင်တဲ့အချိန်မှာနော်ဒါမှမဟုတ်လေဒီကိုခန္ဓာထွက်သွားတဲ့အချိန်မှာပဲဖြစ်ဖြစ်ဘုရားနှစ်သက်အောင်မှာငါနေမယ်လို့သူတို့ကဆုံးဖြတ်ထားတာဟုတ်သူတို့ဆုံးဖြတ်ချက်ကဒါဆိုငါတို့ဘာကြောင့်အဲ့လိုအားထုတ်စ조사ပြီးတော့ဘုရားနှစ်သက်အောင်နေမယ်လို့ငါတို့ဘာကြောင့်အဲ့လိုဆုံးဖြတ်လဲဆိုတော့တဲ့အကြောင်းမူကားငါတို့ရှိသည်မြသည်ကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအဖြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပြင်ရှေ့၌ပေါ်လာရကြမည်ဒါမယုံကြည်သူတွေပြောတဲ့စကားမဟုတ်ဘူးဘုရားကိုမသိသောသူတွေကိုပြောတဲ့ကျမ်းစာမဟုတ်ဘူးယုံကြည်သူတွေဝန်ခံနေတဲ့စကားဖြစ်တယ်။ငါတို့အာလုံးခရစ်တော်ရဲ့တရားပလင်ရှေ့မှာတရားစီညွတ်ခံမှုရပေါ်လာမယ်။ဗျာဒိတ်ခန်းကြီး20 71 95ဒါနောက်ဆုံးကျမ်းပိုက်ဖြစ်တယ်။အဲ့တော့ဒီကျမ်းစာလေးကတော့ကျွန်တော်တို့အတွက်စောစောကဖတ်ခဲ့တဲ့အရာလေးကိုပို့ပြီးတော့ရှင်းလင်းစေမှာဖြစ်တယ်။ဗျာဒိတ်ကျမ်းခန်းကြီး20အငယ်71ကနေ15ဒီကုလုံးကဖတ်ရအောင်။တဖန်တုံးဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှာထိုင်သောသူကို၎င်းငါမြင်၏။ကောင်းကင်နှင့်မြေကြီးသည်မျက်နာတော်ရှေ့မှပြေးလွင့်၍သူတို့နေစရာအရာမရှိ
သေးလွန်သောသူအကြီးငယ်တို့သည်ပြင်တော်ရှေ့မှာရက်နေကြသည်ကိုငါမြင်စာဆောင်များကိုဖွင့်ထား၏အသက်စာဆောင်ဒီဟုသောအခြားတပါးသောစာဆောင်ကိုလည်းဖွင့်လေ၏သေးလွန်သောသူတို့သည်မိမိတို့အကျင့်တိုင်းစာဆောင်တို့၌ရေးထားချက်များနှင့်အညီတရားစီရင်ခံရ၏ခဏလောက်ရပ်ရအောင်ဒီနေရာမှာအသက်စာဆောင်တစ်ခုလည်းမဟုတ်ဘူးเนาะကောင်းငင်ပုံမှာစာဆောင်များကိုလည်းဖွင့်ထား၏အဲ့တော့ကျွန်တော်တို့ရဲ့လှုပ်ဆောင်ပြုမှုတည်
ငယ်73တမုတ်တရားသည်မိမိ၌ရှိသောလူတွေတို့ကိုအပေး၏မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူတွေတို့ကိုအပေးကြ၏လူအသီးသီးတို့သည်မိမိတို့အကျင့်အတိုင်းတရားစီရင်ခြင်းကိုခံရကြ၏ထိုအခါမရဏနှင့်မရဏနိုင်ငံကိုမိအိုင်ထဲသို့ပြစ်ချလေ၏ထိုသေးခြင်းကဒုတိယသေးခြင်းဖြစ်သည်အသက်ဆာဆောင်၌စည်ရင်မဝင်သောသူရှိသည်များတို့ကိုလည်းထိုမိအိုင်ထဲသို့ပြစ်ချလေ၏နောက်ဆုံးသောတရားစီရင်ခြင်းဖြစ်တယ်ပြီးတော့ယုံကြည်သူများရဲ့ဒုတိယအကျင့်ထမြောက်ခြင်းလည်းဖြစ်တယ်အဲ့ကိုခံနိုင်တယ်ကျွန်တော်မတည့်ရရမှာလေဒါကြောင့်လေပင်လေဟာလေလူတွေတွေကိုအပ်ပေးတယ်မြေကြီးကလည်းလူတွေတွေကိုအပ်ပေးတယ်နောက်ဆုံးမရဏနိုင်ငံရောက်နေတဲ့လူတွေလူတွေတွေအပ်ပေးတယ်ဆိုတော့သူတို့အားလုံးရဲ့ကိုခန္ဓာတွေနဲ့အတူဘုရားသခင်ရှင်မှာမတည့်ရမယ်။ဘာကြောင့်လဲ?ရှင်ပြန်ထမြောက်ခြင်းမှာသူကကိုခန္ဓာနဲ့ရှင်ပြန်ထမြောက်တာ။ယေရှုခရစ်တော်ဒီသူ့ရဲ့ဝိညာဉ်ဒီအောက်ရက်ကနေပြီးတော့ပြန်ပြီးတော့ရှင်ပြန်ထမြောက်ခြင်းဆိုအရာကိုဖြစ်တဲ့အချိန်မှာကိုခန္ဓာအစ်စ်နဲ့နော်သူ့ရဲ့ကိုခန္ဓာနဲ့အတူထမြောက်တာ။နော်မမြင်ရတဲ့ဝိညာဉ်ပုံစံမျိုးကြီးနဲ့မဟုတ်ဘူးနော်။ကိုခန္ဓာနဲ့ထမြောက်တာဒါကြောင့်မလို့သောမတ်စ်ကစမ်းတယ်သူရဲ့ဒဏ်ရာတစ်ချက်တည်းကိုယေရှုခရစ်တော်ဒီပွဲတော်ယူတယ်ယေရှုခရစ်တော်ဒီငားတွေကင်စားတယ်ဟယ်လိုကိုခန္ဓာနဲ့ဒါတော့ဒီကိုခန္ဓာကိုလည်းတံပိုးထားဖို့လိုတယ်ထာဝရထီလှခြင်းအခုတွေအလှပြင်တာနော်ထာဝရမှာဝဝကြီးဆိုမကောင်းလဲအလကားပြောတာပါဆိုတော့ခရစ်တော်ကအဲ့ကိုခန္ဓာနဲ့သူရောက်လာတဲ့အချိန်မှာသူ့ရဲ့တပည့်တွေမမှတ်မိဘူးဘယ်သူမှမသိဘူးဘာကြောင့်လဲဖျားဘုံနဲ့နော်ပြည့်နေသောဝိညာဏကိုခန္ဓာလူသားရဲ့ကိုခန္ဓာမဟုတ်တော့အသွေးသားလူသားရဲ့ကိုယ်ခန္ဓာမဟုတ်တော့ပျက်စီးတတ်တဲ့ကိုယ်ခန္ဓာမဟုတ်တော့မပျက်စီးမပုတ်ပြတ်နိုင်သောဝိညာဏကိုယ်ခန္ဓာကိုဘုရားသခင်ကြီးကျွန်တော်တို့ကိုပေးမှာအဲ့ကိုယ်ခန္ဓာဘလို့လဲဆိုတော့သူကိုယ်တိုင်ကအသက်ရှင်ပြသွားတယ်။ဂျန်၄၀ထင်ရှားပြသွားတယ်။သူတပည့်တွေနဲ့အတူဆိုသူကိုမြင်ခဲ့ပြုတဲ့လူကသူ့ကိုမမှန်မိလောက်တဲ့အထိပြောင်းလဲခြင်းရှိတယ်ဆိုတော့ကျွန်တော်လည်းအများကြီးမျှော်လင့်ထားပါတယ်။သွားလေးများနေနဲ့ပြန်ဝင်သားမလားပေါ့။အဲမှာနေနော်ဝိတ်တက်တဲ့လူတွေနေနေပျော်သွားကြပြီ။ငါမမတ်မိနိုင်လောက်လှသွားတော့မထင်နဲ့။ဘာညာပေါ့နော်။ဆိုတော့ဒီနေ့ကျရင်ကျွန်တော်အားလုံးဒီဒီကိုခန္ဓာနဲ့အတူကိုခန္ဓာအသစ်နဲ့အတူဘုရားသခင်ရဲ့ရှေ့မှာမတည့်ရက်ပြီးတော့တရားစင်ကိုခံရမယ်။အဲ့တရားစင်ကြီးဒီထာဝရတရားစင်ချင်းဖြစ်တယ်။အဲ့တရားစင်ကြီးဒီနောက်ဆုံးတရားစင်ချင်းဖြစ်တယ်။ယေရှုကိုရတော်သူအထူးသဖြင့်အသက်ဆန်ဆောင်မှာပါတော်သူတွေအားလုံးကတော့ခရစ်တော်နဲ့အတူထာဝရဆိုးဆန်ခြင်းကိုရမယ်။ဒါပေမဲ့တပြိုင်တည်းထဲမှာအခြားသောစာဆောင်များလည်းရှိသေးတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီလောကမှာအသက်ရှင်နဲ့လှုပ်ဆောင်တဲ့အရာတွေပြောဆိုတဲ့အရာတွေပြုမှုတဲ့အရာတွေအားလုံးကိုလည်းမှတ်တမ်းတင်ထားပြီးတော့အကျိုးအပြစ်ကိုဖျားဆက်ပေးမယ်။ဒါကြောင့်လေထာဝရကာလာရောက်တဲ့အချိန်ကျရင်ကဘာကောင်းကင်သစ်မြေကြီးသစ်ပေါ့နော်။ဒီဒါရိုက်ချန်22မှာရေးထားတဲ့ကောင်းကင်သစ်မြေကြီးသစ်ကိုရောက်သွားရင်လူတွေဟာတသက်မတ်ထက်ဖြစ်မသွားဘူး။အဆင့်လိုက်ပဲ။ဘာကြောင့်လဲ?ဘုရားသခင်ကကျွန်တော်တို့ကိုကမ္ဘာမြေကြီးကိုပြန်လဲအုပ်ဆိုးခွင့်ပေးမှာဒီလောကဒီအချိန်မှာအသက်ရှင်တဲ့အရာတွေเนาะကျွန်တော်လှုပ်ဆောင်တဲ့အရာတွေပေါ်မှာမှတ်တမ်းတင်ထားပြီးတော့အကျိုးအပြစ်ကိုဆက်ပေးတဲ့အတွက်ကြောင့်မလို့လူတိုင်းကတော့အတူတူပဲတော့မဖြစ်ဘူးဘုရားသခင်အတွက်လှုပ်ဆောင်တော်သူတွေဘုရားသခင်အတွက်ပေးဆက်တော်သူတွေဘုရားသခင်ရဲ့နှစ်သက်တော်အသက်တော်နဲ့အသက်ရှင်တော်သူတွေကတော့စိုးစံတဲ့နေရာမှာနေရပြီးတော့ကျွန်တဲ့လူတွေဘယ်နေရာမှာနေရအောင်ကျွန်တော်လည်းမသိဘူးဘာကြောင့်လဲဆိုတော့အဲ့ဒါကိုပေးမဲ့သူကဘုရားသခင်ကိုယ်တိုင်ဖြစ်တယ်ကျမ်းစာမှာတော့ဆုလက်လိုပဲရေးတာ哦เนาะခါချိုးသောကျမ်းစာတွေဖန်တရဖူလို့လည်းကျွန်တော်တွေ့ရတယ်တရဖူတွေရမယ်ဆိုတော့တေးကြတရဖူပေးတယ်ဆိုတာကလှောက်အောင်ပေးတာမှမဟုတ်တာ तू ကယာဒူးကိုပေးလိုက်တာတာဝင်ကိုပေးလိုက်တာအဆင့်ကိုပေးလိုက်တာဒါကြောင့်ကျွန်တော်တို့ကเนาะတမန်လူဘွားကိုရောက်သွားရင်လည်းကျွန်တော်ဒီအမှုတော်ဆောင်ဆရာပဲသင်ယုတ်ဆရာစောတီအနေနဲ့ရောက်သွားမယ်ဒါပေမဲ့ကျွန်တော်တို့သင်ယုတ်ဆရာအများကြီးရှိမယ် right အမှုတော်ဆောင်တစ်ကဘာလုံးမှာအများကြီးရှိမယ်အဲ့ဒီအမှုတော်ဆောင်တွေအများကြီးထဲမှာကျွန်တော်ကဘယ်နေရာမှာရောက်မလဲကျွန်တော်မသိဘူးဘုရားသခင်ကျွန်တော်ဆုပေးမှာတော့သိတယ်။ဒါပေမဲ့ကျွန်တော်ရဲ့အသက်ရှင်မှုကအဲ့ဒီသာဝရကာလအထိတိုင်အောင်တက်ရောက်မှုရှိတယ်ဆိုတာကိုဒီနောက်ကဘက်တော့အပြင်ကျွန်တော်နားလဲရတယ်။ဒါကြောင့်ကျွန်တော်ကဒီလိုချိန်မှာအထူးသဖြင့်ဒီနေ့နော်ခေါင်းဆောင်တွေအများကြီးရှိတယ်။အားလုံးကိုကျွန်တော်နှိုးဆော်ခြင်းနဲ့တိုက်တွန်းခြင်းနဲ့ခွန်အားပေးခြင်းပါတယ်။ငါဘုရားရဲ့အမှုတော်ဆောင်ဖြစ်တယ်လို့အမြဲခံယူပါ။
တမလို့ဘွားကိုရောက်သွားတဲ့အချိန်မှာဘုရားသခင်နဲ့တွေ့တဲ့အချိန်မှာဘုရားရဲ့အမှုတော်ဆောင်ဖြစ်ဘုရားကြိုးဆိုတာတော့ကောင်းတဲ့အရာမရှိတော့ဘူးဒါဟာငါရဲ့ကြုံငါကိုသစ္စာရှိတော်သူငါကိုချစ်တော်သူလို့ကြိုးဆိုရတာတော့ကြိုးဆိုခြင်းခံရတာတော့ကောင်းတဲ့အရာမရှိတော့ဘူးဟာကျွန်တော်ရမ်းစိတ်လို့ရတယ်ဟာလေလုယာကြောင့်အားလုံးကငါတော့အတင်းသားပါငါတော့အာရှပါငါတော့အတော်ပါပြီပုံမှန်လေးပါပဲငါလူငွေထည့်အောင်တော့ပဲအဲ့လိုမစင်စားနဲ့ငါဟာဘုရားရဲ့အမှုတော်ဆောင်ဟာလေလုယာငါရဲ့ငွေချင်းနဲ့ငါအမှုတော်ဆောင်မယ်အဲ့လိုစင်စားပါအာမင်ငါရဲ့ငွေချင်းနဲ့ငါအမှုတော်ဆောင်မယ်ငါရဲ့အချိန်တွေကိုဘုရားအတွက်သုံးမယ်ငါဘာတက်လဲတက်တဲ့အားလုံးကအမှုတော်ဆောင်မယ်လူတွေအသက်တာပြောင်းလဲအောင်ငါလုပ်မယ်အသင်းတော်နဲ့အတူအသင်းတော်မှာရှေ့ခေါင်းဆောင်များနဲ့အတူငါတို့အမှုတော်တူဆောင်မယ်ဟာလေလုယာအင်္ဂလိပ်တရားကိုဟောမယ်ငါအပြင်လူတွေပြောင်းလဲရမယ်အဲ့ဒါတင်းဆုလက်ဖြစ်လာမှာကျွန်တော်ပြောတာတင်းကိုနော်အကုန်စီးစိမ်ပြုတ်အောင်ပေးဖို့ပြောနေတာမဟုတ်ဘူးစီးပွားရေးမလုံနဲ့လို့ပြောတာမဟုတ်ဘူးဘုရားကသူ့ရဲ့အစွမ်းတက်တဲ့သူနေရာချထားတယ်နော်ကိုယ်ပေးတဲ့အစွမ်းတက်တဲ့အကုန်ထားပြီးတော့သွားပြီးတော့ချမဆိုင်တဲ့ဟာလှုပ်ရင်လေအချင်းကြီးတသက်ပဲအဲ့ဘုရားကပေးထားတဲ့အစွမ်းတက်တဲ့ကိုဘာအတွက်သုံးလဲဆိုတာလည်းစစ်မှာပဲငါအတွက်ပဲငါအတွက်ပဲဆိုရင်တော့မဟုတ်တော့အာမင်ကျွန်တော်ဒီနှုတ်ကပတ်တော်တင်းအသက်တာထဲမှာပြန်လဲပြီးစဉ်းစားဝင်အောင်ဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်။တေကျင့်တဲ့ဖကံကိုသေချာစဉ်းစားပါခဏပဲခဏပဲနော်အခုကနေ့မြညာပြောင်းဖြစ်နေတာလေခဏပဲဟာအခုပဲကြားလိုက်တယ်ကိုတိတဲ့လူတွေကြမ်းကြမ်းမာမာကြီးတွေတခါလဲကျွန်တော်မျိုးသမီးကျွန်တော်တို့တဲ့နော်တကယ်ကို shock ဖြစ်တဲ့ moment လေးတစ်ခုရှိတယ်ကျွန်တော်တို့ကဒီအစိုးရကနေပြီးတော့အိမ်ဝယ်တာဟုတ်အရင်နော်ဒီဟိုအိုးအိမ်သူကစောက်ထားတဲ့အဆောက်အဦရှိတယ်ကျွန်တော်အိမ်ဝယ်တော့ဆရာမကနော်သူအိမ်ဝယ်တဲ့လောက်တဲ့ရုံးဝင်တဲ့တယောက်ရှိတယ်လေငငယ်ရွယ်ပါပဲလူလက်ပိုင်းလေးပဲเนาะလူငယ်ထက်တော်နည်းနည်းကျော်လူလက်ပိုင်းပေါ့ဆိုတော့သူ့ဆရာနဲ့အမြဲတမ်းအဆက်အသွယ်ရှိတဲ့ခါကျတော့ဒီဒီချိန်ကျတော့ကျွန်တော်အမှုတော်ဆောင်နေတွေ့တယ်ကျွန်တော်အိမ်လေးတစ်လုံးဝယ်ပေးခြင်းတော့အမှုတော်ဆောင်တယောက်တွေ့ပေါ့เนาะဆိုတော့အိမ်ဝယ်ဖို့ကျွန်တော်စုံစမ်းတာပေါ့စုံစမ်းတော့ကျွန်တော်ကဟာငါတို့ဝယ်ခဲ့တော့ကသူ့ကွန်တက်သူ့ဖုန်းနံပါတ်ရှိတယ်မလားဖုန်းဆက်ကြည့်လိုက်လေလို့ကျွန်တော်ဆရာမအဟုတ်သားပဲဆိုလို့သူကဖုန်းဆက်လိုက်တာဟယ်လိုလို့သူကနာမည်လေးမေးလဲမေးလိုက်အမျိုးသမီးတယောက်ကလာခိုင်းတယ်အမှန်မှန်ဆက်တာအမျိုးသားကိုဆက်တာအမျိုးသမီးကလာခိုင်းတယ်เนาะသူနဲ့စကားပြောချင်းလို့ပါဆိုပြီးတော့ဆရာမဖုန်းပြောတယ်ဟိုဘက်ကဘာပြန်ပြောလဲဆိုတော့သူတည်သွားပြီတဲ့အဲကျွန်တော်မျိုးသူကလန့်ပြီးထောက်ရတယ်ဟင်အကျယ်ကြီးပဲခဏမှကျွန်တော်သူ့တန်ကြပြီးလန့်တယ်ဆိုတော့မထမထားဘူးလေကိုကအခုပဲအလုပ်လုပ်ဖို့ဆိုဖုန်းခေါ်လိုက်တာလေမတွေ့ရလဲကြာပြီလေနှဖုန်းခေါ်လိုက်တာမရှိတော့ဘူးတဲ့ဟာကျင်းတော့အဲ့တော့တွေ့နေကြမြင်နေကြလူတွေကကိုရှိကနေပျောက်ပျောက်ပျောက်သွားတာအဲ့ထက်မှကိုမပါဘူးလို့မပြောနိုင်ဘူးဘယ်ချိန်ပေါသွားမှမှမသိဘူးအဲ့တော့ကြံတဲ့အဲ့ဒီအချိန်ဘုရားရှင်ကျွန်တော်တို့အခုပေးထားတဲ့ဆိုပြင်ဆင်လို့ရအောင်ဘုရားကျေးဇူးပြုထားတာဘုရားကွယ်ကာထားတာဘုရားကျွန်တော်တို့ကိုဒီလောကမှာသုံးကျင်သေးလို့ထားထားတာဒါကြောင့်ကျွန်တော်တို့ရဲ့အချိန်ကျွန်တော်တို့ရဲ့စီးစိမ်ကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေเนาะကျွန်တော်ပြောဆိုတဲ့အရာတွေအားဖြင့်ဘုရားအမှုတော်မြတ်ကိုဆောင်ရွက်မကောင်းဘူးလားဟယ်လိုအာမင်ဒီမှာစီးစိမ်ရှင်စီးစိမ်နဲ့အမှုတော်ဆောင်ပါအချင်းချင်းအချင်းနဲ့အမှုတော်ဆောင်ပါအစွမ်းတတိတစ်ခုချင်းအစွမ်းတတိနဲ့အမှုတော်ဆောင်ပါအမအတန်ကောင်းတဲ့လူတွေရှိတယ်ဘုရားမုံများများချီးမွမ်းပါဟာလေလုယာတည်တတ်တဲ့လူတွေဘုရားသခင်အတွက်တည်ခြင်းအပြင်အမှုတော်ဆောင်ပါအာမင်နောက်ကဘာလို့ဟောကြားနိုင်တဲ့သူတွေဟောကြားမှာရေရေရင်ရင်အဲ့တော့ကျွန်တော်တို့အသက်ရှင်နေသေးတဲ့ဆိုရင်အချင်းအစွမ်းတတိဘုရားသခင်ပေးထားတဲ့အရာတွေကိုသိချသုံးပါကျမ်းစာထဲမှာပါတယ်လေနော်တရားတရားအစွမ်းတတိပေးတာမတူဟမ်သခင်ကပြန်လာပြီးတော့စစ်တာပဲဒီတိုင်းလွတ်မထားဘူးချို့အစွမ်းတတိကိုမြုပ်ထားတယ်ချို့ကတိုးပေါင်းအောင်လုပ်တယ်အဲ့ဒီပုံမူတည်ပြီးတော့ဘုရားသခင်ကအကျိုးအပြစ်ကိုဆက်ပေးတယ်ဒါကြောင့်ငါရဲ့အသက်ဝိညာဉ်ကတည်းကရပြီဆိုတာတခုတော့နဲ့မကျင့်တတ်ပါနဲ့နေ့စဉ်အသက်ရှင်ခြင်းမှာဘုရားနှစ်သက်တော်သူကိုအားဖြင့်လူတွေအသက်တာပြောင်းလဲတော်သူဟာလေလုယာတိုင်းနိုင်ငံကိုကောင်းကြီးဖြစ်စေတော်သူအာမင်ဖြောင့်မတ်ခြင်းပန်းတဲ့အသက်ရှင်တော်သူဟာလေလုယာနေ့ဘုရားသခင်ရှေ့ကြရင်ကျွန်တော်တွေ့ရမယ့်လူတွေအားလုံးကနော်ယုံကြည်သူတွေတငယ်ချင်းနဲ့မိတ်ဆွေတွေအကျွေးမတင်တော်သူတွေနော်ငွေချင်းမှလည်းအကျွေးမတင်ဘူးချစ်တဲ့ယာမှလည်းအကျွေးမတင်ဘူးငါချစ်ဖို့ကြံသေးတယ်ဆိုတာလည်းမရှိတော့ဘူးတယောက်တစ်ယောက်ချစ်ကြွဝင်ပြီးသားသူတွေတယောက်တစ်ယောက်ပေးကမ်းပြီးသားသူတွေကျွေးမွေးပြီးသားသူတွေပြုစုပြီးသားသူတွေဖြစ်တော့ဆိုရင်ဘလောက်တောင်ပျော်ဖို့ကောင်းတဲ့ထာဝရမိသားစုကြီးဖြစ်သွားမလဲကျွန်တော်အရင်စိတ်လှုပ်ရှားတယ်အာမင်တော့လူအမြင်မှာတိမ်ငယ်တယ်လို့ထင်ရပေမဲ့ဒီနေ့ကျရင်ဘုရားသခင်စုပေးတဲ့ချိန်ကျရင်တရဖူဆောင်းသွားမယ့်လူတွေလည်းအများကြီးရှိတယ်အဲ့တော့ဒီကုကျွန်တော်တို့လူတွေကတော်များပြောတယ်ကျွန်တော်တို့ဆိုအမှုတော်ဆောင်တာဆရာတို့အမှုတော်ဆောင်တဲ့တရဖူတွေအများကြီးရမှာရမှာအဲ့လိုပြောလို့ရှိတယ်။ဒါပေမဲ့ကိုယ့်ကိုပြန် remind လုပ်ရတဲ့အရာကအဲ့လိုပြောတဲ့လူတွေကကိုယ့်ထက်တရဖူများသွားမယ့်လူတွေလည်းရှိနိုင်တယ်။ဟဲ့ဘာကြောင့်လဲမှတ်တမ်းတင်တာဖရားလေလူကမဟုတ်ဘူးမှတ်တမ်းတင်တာဖရားကမှတ်တမ်းတင်တာအကုန်မှတ်တမ်းတင်တာလား။ဒါကြောင့်ဖရားသခင်ရဲ့ရှေ့မှာနှစ်သက်ဖွဲ့တော်သူတွေဖြစ်နေဖရားအမှုတော်ဆောင်တွေဖြစ်နေတမလွန်ဘွားကိုကူပြောင်းမှုပြင်ဆင်ရအောင်။
ကျွန်တော်ကဒီနေ့သေခြင်းတရားဟောတာလို့ဘာလို့လဲနဲ့နော်မဟုတ်ကျွန်တော်ကပြင်ဆင်မှုပြောတာနော်သေဖို့ပြောတာမဟုတ်ဘူးနော်အော်သေခြင်းကိုမကြောက်ပါနဲ့အဲ့သေခြင်းတရားကိုရင်ဆိုင်နိုင်ဖို့အတွက်ပဲပြင်ဆင်ပါဟာလေလုယဘလို့ရင်ဆိုင်မလဲဘုရားသခင်နှစ်သက်တော်အသက်တာနဲ့ရင်ဆိုင်ပြီးသွားပြီဘာမှပူပန်စရာမလိုဘူးအာမင်ဟိုကြံခဲ့လူတွေစိတ်မပူနဲ့ချို့ကလည်းကိုယ်သာမသေးသေးတာကြံမဲ့လူတွေစိတ်ပူနေတယ်တခါလေအဲ့ကြံမဲ့လို့ထင်တဲ့လူတွေကကိုယ့်ရှေ့အထွန်းထွက်သွားတတ်တာအဲ့တော့ဘသူကရင်ထွက်သွားမှမသိဘူးကျွန်တော်နဲ့ကျွန်တော်ဇနီးတယ်ဆိုအမြဲအဲ့ဒါစကားပြောတယ်နင်းရင်သိမလားငါရင်သိမလားငါရင်သိမလားနင်းရင်သိမလားကျွန်တော်ပြောပြီးတော့တခါတည်းနော် plan တွေပါချတတ်တယ်အမေဆိုတော့ဘသူသိမလဲဆိုမသိဘူးအဲ့တော့ကျွန်တော်တို့ကဖခင်ကအသက်ရှင်ဝင်ပြတဲ့အချိန်မှာပြင်ဆင်ပြီးတော့အသက်တာကိုဆက်လက်ပြီးတော့အမှုတော်မြတ်ထဲမှာသွားဖို့အားလုံးကိုကျွန်တော်တိုက်တွန်းနှိုးဆော်ခြင်းနဲ့အကြောက်တိုင်းကိုဖခင်ကောင်းကြီးပေးပါစေအာမင်